တကူလာပြည့်ကျော်6ရက်နေ့တင်းညာအကြက်နေ့ဘေကူတိုင်ဘေကူမြို့မဟာစီသာသနာရိပ်သာကြီးအတွင်း၌ကျေးဇူးတော်ရှင်ကဗတ်သာသနာပြုအက္ခမဟာပန္ဒိတမဟာစီဆရာတော်ဘုရားကြီးဤသတိပဋ္ဌာန်တရားတော်များကိုကျင့်ကြံကြိုးကုပ်အထောက်ခံနေကြကုန်သောယံတာမဏေယောဂီသူတော်ရှင်တို့အားဓမ္မဒါနအမတဒါနအနေအားဖြင့်ပေးလှူဟောကြားအပ်သည်လူစွမ်းကောင်းတွေဖြစ်ပါစေလို့အမြင်ပေးထားတဲ့တရားတော်ဣရိညာဘုန်းကြီးတို့ခေါ်မဲ့တရားကောင်းစဉ်ကိုကျင့်ညာပါတယ်ဘေးသာရင်လူစွမ်းကောင်းတွေဖြစ်ပါစေပါတရားပါလေလူစွမ်းကောင်းတွေဖြစ်ပါစေလို့အမိပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ဟောကြားမည်ဖြစ်လေသောကြောင့်တရားမောကြားသည်မိတရားမနာကြားသည်မိမှတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုန်းတော်၆ပါးတခင်တပည့်ညူဘုရားရှင်ကိုရောမြတ်ကြီးကိုအတင်ဖွင့်ကြရအောင်အလုံးမရိသာပေါင်းသူတော်ကောင်းတို့ကလည်းအုပ်ချပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့ဂုဏ်လေးကိုအာယုံပြုနေပါဘုန်းကြီးကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုရောမြတ်အားရှိကြကိုယောပူဇော်အပ်တဲ့နမေကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ပွင့်ကြရအောင်ဥရေတိဒာနိလောကိညုစန္ဒီမာဓမ္မတိတကုဘဘာသေတိအိမေဇံတုဓမ္မရံတိဓာတုစုဒါနိဣဒာနိဘုရားတိဟူသောယရဏစံယုံကြောင့်တရပံငုံတို့ဖြာဖြာစံဆောင်တင်း၍အစွမ်းကုန်ပေးရမည်အခုကကာလသမယ၌ဓမ္မတိတကုရွေမြအယောင်နေလယောင်ထွေထွေလယောင်တို့ထက်ရတိကရမကအဝင်းကြည်ပ၍အလင်းတိတလားဖြာဖြာပွားနိုင်သဖြင့်သဘာတလွားမှာယရဏတရားတိဟုသောအဆောင်ဝါလည်းရှိတော်မူပါဘေထသောလောကီညူလွယ်ကြောင်းတွေနာကြောင်းတွေမြမာကြောင်းတွေနဲ့ကဘာကြောင်းတွေရှိရှိသမျှမိမိယာယာအခက်မဲ့ခြင်းမျက်ရှင်ပေတဲ့များလက်တင်ထားတကဲ့သို့ဗိုက်သာဝေဘံသဗ္ဗညုတရွှေညာတော်ဖြင့်ဧကံတိမြေတော်မူပါဘေထသောစန္ဒီမာတရဝလုံးမှာသာဆုံးထိန်ဆုံးဖြစ်၍စိတ်တလုံးမြတော်ရာလိုခဏမပေါ်လာလျင်တမျောကမှန်နေလင့်ရသည့်သံဝေပွင့်ပုံတွင်ဘုရားရှင်ကိုရောမြတ်ကြီးသည်ဥရေတိအမိုက်ကိုပေခွာရှောင်းအမောင်ကိုဖျားခွင်း၍အလင်းတတကြီးတည်နှင့်ဟောဥရီတောင်းတိတ်စီမာမြာရောင်ကြီးတပိတ်ပိတ်နှင့်တရိပ်ရိပ်ပေါ်ထွန်းတော်မူခဲ့လေပြီသန္ဒီမာလေးကျွန်းကိုလင်းရ၍လေးရကိုမြန်တော်မူဒီတကူမြန်နိုင်လားစံရတနာဖြစ်တော်မူပါ၏သောဘုရားရှင်ကိုယ်တော်မြတ်ကြီးဖေရာတွန်တွင်းဘုရားပြင်းဘုရားအစဉ်ဘုရားအမှုကတ်ကြသဖြင့်အဘုရားရှိသူတွေကိုဘုရားတွင်ချုပ်ငြိမ်အောင်ယုံသိအင်းများစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောရှင်မြတ်ကြီးသည်ဓာတုစုရှေ့ရှေ့သောပါရမီတဘာအညိတာစော၍မြတ်သောဝါဒနာခိုင်ညသဖြင့်တဘာအတိုင်းပြောင်းမှသာနေကြကုန်သောဤမေဇံတုရှေးဘဝဇယာယင်တို့ကြောင့်အေးအင်းများဟုသာကြံ့၍နေကြကုန်သောထိုတို့များစွာတတဝါအနန္ဒမန္တမြတ်တို့ကိုဓမ္မရံတိဟိဂုံတော်ညွန့်၆ဆုံး
ဤဘုံသောကြောင့်ခံတရားတော်ဤဟုသောမြယောင်ကြည်ပန်းတော်ဖြင့်ဘဝတည်တိပါရမီဒိဋ္ဌံမချောခဲ့ကြသည့်အတိုင်းနိဗ္ဗာန်မြို့နာမတမြေမှာသံသာစေမောင်ချွေမတန်းရအောင်ယောင်ဝေစံတကြည်ကြည်တလီလီပပဝင်း၍ထောလင်းတော်မူလဲပါကဘာမောင်မတိ မြာယောင်ကြည်ညွန်ဘုဒ္ဓဖြင့်အထူးကျက်တည်းမဆုံးနိုင်သည့်ရွှေဘုံခိုင်ကိုယ်တော်မြတ်ကြည်ဖရာအရလေးမျက်နာမေတ္တာဖို့စာပိုက်လေးတွေရွတ်စွာရင်းနဲ့မေတ္တာပို့လိုလိုက်ကြရအောင်အလုံးလိုက်ဆိုပါ အရှိယာမြေနာတိတာမြာကနေကြညာတဲ့မြတ်တတ္တာကိုစိတ်နှပြကြည်တာလန်းလို့ဒီတာသံတို့ဘုံပမာစင်ရဲဆိုရာဘေကမရှိ သဗ္ဗဒုက္ခိတာအိစီတံလိုရာပြေဝစွာအောင်းနေပြေညောင်းရီလောင်းလိုသုတောင်းအခါကသဗ္ဗေနုရွယ်အဝါသေယတုသဗ္ဗမင်္ဂလာ အနောက်ယာမြေနာတိတာမြာကနေကြညာတဲ့မြာတတဝါကိုစိတ်နဲ့ဖြာကြည်တာလန်းလို့တိတာသံတို့ဘုံပမာစင်ရဲဆိုရာဘေခါမရှိ သဗ္ဗဒုက္ခိတာအိစီတံလိုရာပြေဝစွာအောင်းတပြေညောင်းရီလောင်းလိုသုတောင်းအခါကသပြေနုရွယ်အဝါသေယတုသဗ္ဗမင်္ဂလာ တောင်းဝရမြေနာတိတာမြာကနေကြညာတဲ့မြတ်တတဝါကိုစိတ်နှပြကြည်တာလန်းလို့သီတာသံတို့ဘုံပမာစင်ရဲဆိုရာဘေခါမရှိ သဗ္ဗဒုက္ခိတာအိစီတံလိုရာပြေဝစွာအောင်းတပြေညောင်းရီလောင်းလိုသုတောင်းအခါကသပြေနုရွယ်အဝါသေယတုသဗ္ဗမင်္ဂလာ မြောက်အရာမြေနာတိတာမြာကနေကြညာတဲ့မြတ်တတဝါကိုစိတ်နှပြကြည်တာလန်းလို့တိတာသံတို့ဘုံပမာစင်ရဲဆိုရာဘေခါမရှိ သဗ္ဗဒုက္ခိတာအိစီတံလိုရာပြေဝစွာအောင်းတပြေညောင်းရီလောင်းလို့သုတောင်းအခါကတပြေနုရွယ်အဝါသေယတုသဗ္ဗမင်္ဂလာ
ตะบิติยวิเวสันตุตกรกวินาตตุมัจจิบวันตันตกายะทุกขิติกายุโกภวาตะบิติยอลงสงนังเบอุบายโยกาอันเดเรอุตะเมียนป้องโตติวิเวสันตุชောင်ล้วยเปี่ยวเปียจะบาติโกตกสะตกะเตยาติละกาวโรกสะกะอนายโยกาติละกาววินาตตุเปี่ยวเปียบาสิ อันใดใดอันใดบ่าวโตดีมาบ่าวโตไม่จำไม่ยอกจะบาสิกงเลยทุกข์ทุกข์ตังโกใส่ในพยาจำมาฉันตาวันตาจะกงดีเพียรด้วยดีกายุกาตัยยาตังโกจ่อล้านနိုင်จะกงดีบวชดูบวชดูกองสวามะตวยเพียรနိုင်จะบาสิกงตะดี เมตตาอาสิกเมตตาปัฏฐานะญาติพี่น้องทีนี้ญาติทีนี้มหาสีตาธนะยิตาจีเนี่ยตริปฏันชุมะเสยเตยาบะเตยาสะคันเวจีโกบวชีโตคุชิงกาสะเต็มพี่โตภွင့်มาเลยโยคีโตนิสสินนิไตมหาสีตาธนะยิตาจีโกยောက်ลาพี่โตเตยาสะคันนี่มาเตยาดิอัธุจาเด ส่วนเด็กก็ส่วนอมาริกาเลยเป็นที่โยกีตุโดเซนดีกูอายุส่วนนี้ส่วนนั้นนี่โชว์ไว้ดีสักการ์ดูดังจ่าเลยตรงนั้นว่ายังฮันนี่วิจารณ์ดีล่ะเช่นนี้วิจารณ์โยกีเว้นเนี่ยเดี๋ยวสักครั้งวิญญาณเลยบรรลุจ่าได้เลยเอร่าฮะเช้าเช้าบ่เลยวันนี้ดูปัตตาจาริกะ ဘုရားကြီးမှာဘာသာကြီးဆက်တစ်ခုရှိပါတယ်အဲ့ဒီဘာသာကြီးဆက်တစ်ခုထဲမှာအထင်ရှားဆုံးသောဘာသာကြီး၄ခုကမ္ဘာမှာပြတ်နေတဲ့ဘာသာကြီး၄ခုဟိန္ဒူဘာသာအစ္စလာမ်ဘာသာခရစ်ယာန်ဘာသာဗုဒ္ဓဘာသာဘာသာကြီး၄ခုရှိပါတယ်ဘာသာကတော့တစ်ဆယ်နဲ့တစ်မျိုးရှိတယ် ကိုယ်ကမူပိုင်းဆိုင်ရမှာဘာသာပေါင်း၁၀တပါးပါရှိတယ်။တော်တော်ထင်ရှားတဲ့ဘာသာကြီး၄ခုကကမ္ဘာမှာပြတ်နေတာကလည်းအဲ့ဒီ၄ခုပဲပြတ်နေတယ်။တစိုးကတော့ပြင်းနေတစ်ခုလောက်ပဲပြတ်နေတယ်။အဲ့တော့ဘုန်းကြီးတို့ဗုဒ္ဓဘာသာကိုပေါ့တရားတရားသောဟိန္ဒူဘာသာဝင်များကအစ္စလာမ်ဘာသာဝင်များကခရစ်ယာန်ဘာသာဝင်များကမင်းတို့ဗုဒ္ဓဘာသာတွေကကွာဒီတရားရဲ့ကြသူများတွေပြောကြပါကြရေသမင်ပွဲတွေဆ
ဒါဘာလို့နေကြတာလဲတို့ကိုပြောပြပါဦးအဲ့ဒါဘာလို့နေတာဆုံးဆိုရင်မိတို့ပြေသားကအဲ့ဒါဘယ်လိုဖြေမလဲအဲ့ဒါလေးပေါ့ဒီနေ့နည်းနည်းလေးပြောချင်တာကဗုဒ္ဓဘာသာတွေဘာဖြစ်လို့ဒီလိုအလုပ်တွေကိုမနေ့မိုးလင်းလာဘုရားရှိခိုးတဲ့ပရိသိမေနာမုတ်တရားအထုဆုံးတော်ဆုံးကဘုန်းကြီးပြန်ဆုံးလာဝါသူသင်္ကန်းကထိန်သင်္ကန်းအိုးအလူရည်ဆက်လက်နဲ့မကွာတဲ့ဗုဒ္ဓဘာသာတွေလုပ်နေဘာဖြစ်လို့လုပ်နေတာလဲဒီကုသိုလ်တွေအခုဒေါလမတွေယဟန္တာခံတယ်ဘာလို့ယဟန္တာခံတာလဲတရားစကားလာဝင်တယ်ဘာဖြစ်လို့လာဝင်တာလဲမြတ်သူမြင့်တွေဒီလရှင်ဝတ်တယ်ဘာဖြစ်လို့ဝတ်တာလဲဆိုရင်ဘုန်းတော်ပြေတိုင်ဖြေလိုက်ရမယ်ဇကာတခွန်ပဲရှိပါတယ်ကုသိုလ်လိုခြင်းလို့ဘာလိုခြင်းလို့လဲယောဂီတို့ဘာလိုခြင်းလို့လဲကုသိုလ်လိုခြင်းလို့တဲ့ကောင်းပြီအဲ့ဒီကုသိုလ်ဆိုတာဘာလဲကုသိုလ်လိုခြင်းကုသိုလ်ကလိုခြင်းတိုင်းရတာလားကုသိုလ်ကဘာလဲအဲ့ဒါလေးဘုန်းကြီးနည်းနည်းပြောမလို့ကုသိုလ်လိုခြင်းလို့အတူဆုံးပြောရင်ကုသိုလ်လိုခြင်းလို့သောကတဲ့ဆုံးတဲ့ကဆုံးမာတွေမေးကြည့်ဘာလို့ဆုံးကကြရလဲကုသိုလ်လိုခြင်းလို့ပေါ့နောက်ဆုံးကုံကုံပြောမယ်ဝေယဝိသလုတ်တဲ့တပည့်ရှိတဲ့ဥပ္ပဘကံတိုက်တယ်လုတ်ပါအေးကုသိုလ်ရပါတယ်လုတ်ပါအေးကုသိုလ်ရပါတယ်မြတ်ကလေးတော်လည်းပဲလောက်ပါဟဲ့ကုသိုလ်ရပါတယ်ဟဲ့ဒီကုသိုလ်ကုသိုလ်နဲ့ပြောနေတယ်ကုသိုလ်လိုခြင်းလို့အဲ့တော့ကုသိုလ်ဆိုတာဘာဖြစ်လို့ဘုရားဘာသာတွေကုသိုလ်ကိုတည်တည်မဲမဲလိုခြင်းနေတယ်လဲအဲ့တော့ကုသိုလ်ကိုဘုရားဘာသာတွေဘာဖြစ်လို့တည်တည်မဲမဲလိုခြင်းနေတယ်ဆိုလို့ရှိရင်
ဘုန်းကြီးတို့ဗုဒ္ဓဝါဒကကံဝါဒဘာဝါဒလဲပြောဗုဒ္ဓဝါဒကကံဝါဒကံကံရဲ့အကျိုးတရားကိုယုံကြည်တယ်ကောင်းတယ်လို့ရင်ကောင်းကျိုးပေးမယ်မကောင်းတယ်လို့ရင်ဗာကျိုးပေးမယ်မကောင်းတယ်လို့ရင်မကောင်းကျိုးပေးမယ်ဗုဒ္ဓဝါဒကကံဝါဒအဲ့တော့ကံဆိုတာဘာလဲကံဆိုတာအလုပ်ကံဆိုတာဘာလဲအဲ့ဒီကံဆိုတဲ့အလုပ်ကိုဘုရားပြေးတယ်ရှင်းမှတွဲတယ်ဟာစလုံးလေးသုံးခုရှိတယ်ကာယကံဟောကာယနဲ့တွဲတော့ဘာကံနဲ့လဲဝစီနဲ့တွဲတော့မနှောနဲ့တွဲတော့ကိုယ်နဲ့လည်းအလုပ်တွေလုပ်တယ်နှုတ်နဲ့လည်းအလုပ်တွေလုပ်တယ်စိတ်နဲ့လည်းပဲကြံစည်တွဲတော့တာတွေရှိတယ်စလုံးလေးကလေကာယကံဝစီကံမနှောကံနောက်ကကံဆိုတာသူကပါလေအဲ့တော့အဲ့ဒီကံဆိုတာဘာလဲဆိုလို့ရှိရင်ကံဆိုတာအလုပ်ပဲကံဆိုတာဘာလဲကံဆိုတာအလုပ်ကုသိုလ်နဲ့တွဲရင်ကုသိုလ်ကံကုသိုလ်နဲ့တွဲရင်အကုသိုလ်နဲ့တွဲရင်ဒီကံဆိုတဲ့စလုံးမှာရှောက်တွဲလို့ရတယ်ပြည့်တာကုသိုလ်နဲ့တွဲရင်ကုသိုလ်ကံဖြစ်သွားအောင်အကုသိုလ်နဲ့တွဲရင်အကုသိုလ်ကံဖြစ်သွားအောင်ဒါမြင်ကုသိုလ်အလုံးလုံးရင်ကုသိုလ်ကံအကုသိုလ်အလုံးလုံးရင်ဘာကံတော့မြင်အဲ့တော့ဘုန်းကြီးတို့ဗုဒ္ဓဝါဒကအဲ့လိုယုံကြည်တယ်သူကကံကံရဲ့ကြိုးတရားကိုယုံကြည်ရယ်မကောင်းတာလုပ်နေတာပဲအခုလိုတရားစကားလာဝင်နေဆွနေကတ်တယ်တော်ဘာယဟန်နေခံတယ်တိလရှိနေဝက်ကြတယ်ယောဂီတွေအခုတရားအထုတ်နေတယ်တကောင်းကံလားမကောင်းတဲ့ကံကောင်းကံဒီဘာကိုကြိုးပေးမလဲကောင်းကျိုးကိုပဲကြိုးပေးမယ်ဒီကောင်းကျိုးကတော့ကြိုးပေးမလဲနိဗ္ဗာန်မရောက်မရှိနောက်ဆုံးနိဗ္ဗာန်ထိအောင်ပေါ့ဘဝသန္တာခရီးသွားတဲ့အခါမှာဒီကံလေးကဘုနောက်ကလိုက်တယ်ဗုဒ္ဓဝါဒကပြည့်စိုက်မှတ်ထားကံဝါဒဘာဝါဒလဲအဲ့တော့ဘာသာကြီး၄ခုအကြောင်းဘုန်းကြီးနည်းနည်းလေးပြောသွားမယ်ဘ ഹു တုတအဖြစ်ဗုဒ္ဓဝါဒတစ်ခုလဲကံကိုလက်ခံတယ်ကျန်တဲ့ဟိန္ဒူဘာသာအစ္စလာမ်ဘာသာခရစ်ယာန်ဘာသာသူတို့ကကံဝါဒကိုလက်မခံသူတို့ကဘာလဲခံတော့လဲသူတို့ကဖန်ဆင်းရှင်ကိုလက်ခံတယ်ကက်တင်ရှင်ကိုလက်ခံတယ်ဘုန်းကြီးတို့ဗုဒ္ဓကကံဝါဒဟေးကိုဘဝကိုဖန်ဆင်းတရားကကိုဘောကကိုဖန်ဆင်းကိုကိုကိုအားကိုးတော်တရားငါဖယားကြီးကဲတင်ရှင်လည်းမဟုတ်ဘူးဖန်ဆင်းရှင်လည်းမဟုတ်ဘူးငါဖယားကြီးလမ်းပြသူတဲ့မြတ်စွာဘုရားကဘာပြောကိုလဲဟောတာကောင်းတဲ့လမ်းกว่าသူမက်ကဟောတာဥစုမက်ကမြတ်စွာဘုရားကဒါကောင်းတဲ့လမ်းကုသိုလ်ခေါ်တယ်ဒါမကောင်းတဲ့လမ်းအကုသိုလ်ခေါ်တယ်အဲ့တော့မင်းတို့ကြိုက်တဲ့လမ်းရှောက်မြတ်စွာဘုရားကမင်းတို့မကောင်းတဲ့လမ်းရှောက်ပြီးတော့ငါဖယားလာခင်မယ်မင်းတို့ဘဝတွေကိုငါဘုရားဖန်ဆင်းပေးရတာဒီလိုခွေးတို့ဘုရားကဖန်ဆင်းရှင်ကိုလက်မခံကဲတင်ရှင်ကိုခွေးတို့များစွာဘုရားကလက်မခံအဲ့တော့ခုနကဘာသာကြီးအကြောင်းလေးမပြောခင်နည်းနည်းလေးခွေးကြီးရှေ့မှာပြောနေတာကဟိုအခုရုပ်ရှင်မင်းသားကြီးအကယ်ဒမီဦးကျော်ဟိခွေးကြီးဝင်သွားပြီခွေးကြီးဝင်သွားတော့ခွေးကြီးတို့ဘကိုးမှာဟိုပရဟိတဥပိတိကျောင်းမှာသူတို့ငားရက်ငားညသမသာကိစ္စတရားဆွေးနွေးပေးသူတို့လုပ်တယ်လောက်တဲ့အခါကျတော့ပရဟိတဥကိဋ္ဌိကဒီနေ့ဒီနေ့လိုညမှာသူတို့ပဲလုံမယ်ဆိုတော့မနေ့ဖက်ကျတော့မြို့ဘောကဆာလို့တယ်လိုက်ကြတော့တယ်ဥတော်ဟင်းကလိုက်ကြတော့အဲ့ဒါဘုန်းကြီးကြီးတယ်လီဖုန်းဝင်လာတယ်ဘုန်းကြီးဥတည်တော်တဲ့ရုပ်ရှင်မင်းသားကြီးဥတော်ဟင်းကအဲ့ဒါရှင်ဘုရားကြီးလာနေတယ်ဆိုတော့ခေါ်လာရမလားတဲ့ဘုန်းကြီးခေါ်လာတယ်ရောက်လာတယ်ရောက်လာတော့ဘုန်းကြီးကသူ့ကိုနှုတ်ဆက်တယ်ဥစဉ်သင်္ကဝတ္တဘယ်လောက်ကြပြီတော့ဆိုတော့တလခွဲရှိပါပြီခင်ဗျာတဲ့ဘုဘာလာလောက်တာတော့တပည့်တော်ချစ်တဲ့ပြည်သူတွေကိုပြီးတော့သိတာလေးတွေပြောခြင်းလို့တဲ့ကောင်းပြီလို့အဲ့တော့ဦးဇင်းဘာတွေသိထားတော့လို့ဘာတွေသိလို့ဘာတွေပြောမှာတော့လို့ဘယ်မှာတရားအထုတ်ဘူးလဲဘုန်းကြီးကမဟာရှိလားမောကုလားစွန်းလုံးလားဝေဘူးလားတသက်ဝလားအနာဂတ်ဆရာတက်ကြီးလားလဲတီးလားတရားဥပါခင်လားသုံးတော်ဆရာကြီးကိုအင်္ဂါလားဘယ်လိုလဲဦးဇင်းဘာမှာအထုတ်ဘူးလဲဖိညာတို့မေးတယ်မေးတဲ့အခါကျတော့ဘုံဘုံမေးလို့တပည့်တော်ဖြေပြရည်ခင်ဗျာတဲ့တပည့်တော်ကတော့နိမျိုးစုံနဲ့အထုတ်တယ်တဲ့နိမျိုးစုံနဲ့အထုတ်တော့ဘာရင်မြင်တော့လို့ဖိညာတို့မေးတယ်မေးတဲ့အခါသူဘာပြောတော့ဆိုတော့ဘယ်နီးနဲ့ပဲအထုတ်ဘယ်ဆရာတော်တွေရဲ့စာအုပ်ကိုပဲဖတ်ဖာဆရာတော်တိုင်းဆရာတော်တိုင်းကစာအုပ်တိုင်းစာအုပ်တိုင်းမှာရေးထားဟောထားတာကဖ
ဖြစ်ပျက်ကိုရှုလို့ပဲပြောတယ်ဗျာတဲ့။ဘာရှုလဲ။ဖြစ်ပျက်ကိုပဲရှုဖြစ်ပျက်ကိုရှုဒါလို့ပြောတယ်ဗျာတဲ့။အဲ့တော့ဘုံဘုံတပည့်တော်မသိလို့ရှောက်ပြရသေးတယ်။ကဲရှောက်ပါအောင်လို့။ဘာဖြစ်လို့ဖြစ်ပျက်ကိုရှုခိုင်းတာလဲဗျာ။ဒီကျင်မဲကဥကြောဟင်းကဘုန်းကြီးကအဲ့ဒီမိကုံးမေးတယ်။ဘာဖြစ်လို့ဖြစ်ပျက်ရှုခိုင်းတာလဲတဲ့။အဲ့တော့ဘုန်းကြီးတို့ယောဂီတွေလည်းခုမဟာစည်းကလာပြီးတော့တရားတွေအားထုတ်နေတာနှစ်တိုင်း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 အဲ့ဒါရုပ်ရှင်မင်းသားကြီးဥကြောဟိနဲ့တွေ့ရင်အဲ့ဒီမိဘများမိခဲ့တည်ရှိတော့ပေါ့ယောဂီတို့ရိတ်တာတော့ဖြစ်ပြဲရှုရုပ်ဖြစ်ပြဲနာမ်ဖြစ်ပြဲဖြစ်တာပြက်တာရှုဘာဖြစ်လို့ဖြစ်ပြဲရှုခိုင်းတာလဲဆိုရင်အခုဘုန်းကြီးတို့ပြောတာကွက်ဝဖြစ်ကွက်ဝဖြစ်ပြဲကြည့်လိုက်ကွက်တဲ့ကောင်ကောင်းဖြစ်ကြည့်လိုက်ပြီးတော့ဘုန်းကြီးကဒီဥစ္စာဘုန်းကြီးပြန်ဖြစ်မယ်အဖြေချင်းတိုက်ရင်တော့အဲ့ဒီယောဂီကတော်လို့ပဲဖြေချင်းမတိုက်ရင်တော့အဲ့ဒီယောဂီမဟုတ်သေးဘူးအဲ့တော့ဘာဖြစ်လို့ဖြစ်ပြရှုခိုင်းတာတုံးလို့သူကမေးတော့ဘုန်းကြီးကပြောလိုက်တယ်ဥစဉ်လို့ဘုန်းကသူဥစဉ်လို့ပဲဟောတယ်ဥစဉ်လို့ဖြစ်ပြတို့ရဲ့ချုပ်ငင်းရန်အမှန်ဒီနေ့ပါဖြစ်ပြချုပ်တာနေပါဖြစ်ပြချုပ်တာပါရုပ်လည်းထမ်းမဖြစ်တော့ဘူးနာမ်လည်းထမ်းမဖြစ်တော့ဘူးယုံနံဓမ္မသင်္ခါရအာလုံးတို့ရဲ့ချုပ်ငြိယာအမှန်ဒီနိဗ္ဗာန်။ဒါကြောင့်ယုံနံတို့ရဲ့ချုပ်တဲ့ဖြစ်ချင်းပြည့်ချင်းချုပ်တဲ့နိဗ္ဗာန်ကိုမြင်နေရင်အဲ့ဒီဖြစ်ပျက်ကိုစမူတည်ပြီးရှုရတယ်လို့။အဲ့ဒါဖြစ်ပျက်တယ်လို့။အဲ့ဒါကြောင့်ဖြစ်ပျက်ကိုရှုရတာလို့။ကောင်းပြီဗျာလေအဲ့ဒါဆိုရင်ဘုံဘုံတို့ကမေကွန်တစ်ခုထမေးမယ်လို့ဆိုဘုန်းကြီးကသူဗရိတ်အောင်လိုက်ရတယ်။နေုံခဏနေအောင်လို့။ဦးစင်းကိုကြိုပြောရမယ်လို့။ဥစဉ်မေးနဲ့မေးကုန်တော့တပည့်တော်ဖြေကျင်မှဖြေနိုင်တယ်လို့ဒါပေမဲ့စူးစမ်းပြီးတော့ဖြေကြည့်တယ်လို့မေးပါလို့ဘုရားသခင်မေးကုန်ဖွင့်ပေးလိုက်တယ်မေးပါလို့ဆိုပြည့်တယ်ဆိုတာမြဲလို့ပြတ်တာလားမမြဲလို့ပြတ်တာလားဖေဟာတော့ဘုန်းကြီးကမေးတယ်ပြီးတော့ဘုန်းကြီးတို့ပြန်စဉ်းစားကြည့်တယ်ပြည့်တယ်ဆိုတာမြဲလို့ပြတ်တာလားမမြဲလို့ပြတ်တာလားမမြဲလို့ပြတ်တာလို့ဘုန်းကြီးကရုပ်တည်လို့ဖြေလို့ဘုန်းကြီးကလည်းဖြေလိုက်တယ်မမြဲလို့ပြတ်တာအဲ့ဒါဆိုရင်မမြဲတာအနိစ္စမဟုတ်ဘူးလားဗျာတဲ့။ကဲမမြဲတာပါ။အနိစ္စဆိုတာကမြဲတာဟုတ်။အနိစ္စဆိုတာဘာဖြစ်လဲ။ဓာမင်းလို့ရှိရင်တဲ့ဘုံဘုံကခုဖြေပြီးနေပြီးတော့မင်းနဲ့မေကုန်းကုန်တဲ့။မမြဲတာအနိစ္စမဟုတ်ဘူးလားဗျာ။ဟုတ်တယ်ဘုန်းကြီးက။အဲ့ဒါဆိုရင်ဘုံဘုံတပည့်တော်မေကုန်းတစ်ခုထပ်မေးမယ်တဲ့။ဘာဖြစ်လို့အနိစ္စရှုခိုင်းတာလဲ။ဖြေမေတ္တာဖြည့်ဘုန်းကြီးအဲ့ဒီဖြည့်ပြီးမှတရားဝပြီးတမ်းဘယ်လောက်ကတိကတ္တနိုင်တဲ့ပုဂ္ဂိုလ်တော့ဆိုစဉ်းစားကြည့်သေးတာဘာမင်းလို့နေစာရှုခိုင်းတာလဲတဲ့ဟာပြတ္တနာပဲဒီလူနဲ့ငါလည်းတော့ဘယ်နေမှာနေတဲ့ကမြို့တဲ့ကလှည့်ပြီးတရားဟောနေတဲ့အနည်း20ကျော်ပြီးတခါမှဒီမျိုးကမျိုးမင်းမကအောင်သူနဲ့ကြမှာနေအောင်နဲ့ထိတ်တိုက်လာမေးတာအဲ့ဒါဟောကဘုန်းကြီးဦးဦးဦးဒိတိကလည်းနားထောင်နေတယ်အော်ဗီဒီယိုရိုက်တယ်မှလည်းဗီဒီယိုမှတ်တမ်းတင်နေတယ်ဗီဒီယိုဆက်ပါပါလာတယ်အဲ့ဒါရိုက်တာအဲ့ဒါဘုန်းကြီးကငါဆိုဖေးရည်တလွဲတွေဖြစ်ကုန်လဲငါပြတ်တယ်ဆက်တက်တော့မယ်အဲ့တော့9မိနစ်လောက်စဉ်းစားရတယ်ဒီမျိုးကဘာဖြေရကောင်းမလဲပထမတော့ဟုတ်နေတာပေါ့ဖြည်းဖြည်းဘာကြောင့်ရှိသွားတာလဲဟာယုံနာနာမသင်္ခါရတို့ဖြည်းဖြည်းပညာဆုံးအောင်လဲဒါကြောင့်ဖြည်းဖြည်းရှုဟာဘေးကောင်ကထွားသွားတာဒီဖြေရတော့သူကထားတက်လာတယ်ဖြေရတယ်ဘာကြောင့်အနေဆာရှုရတာလဲတဲ့ဆိုတော့ဘုန်းကြီးကအဲ့ဒါနဲ့ပြောလိုက်တယ်ဦးစင်လို့အနိစ္စတခုတည်းကိုင်မပြောနဲ့လို့ညစွာဘုရားကလက္ခဏာဉာဏ်၃ပါးလက္ခဏာ၃ပါးလက္ခဏာဘယ်နှပါးလဲအနိစ္စလက္ခဏာပြီးတော့ပါလဲပြီးတော့ပါလဲလက္ခဏာ၃ပါးအစဉ်တိုင်းဟောတာလက္ခဏာဘယ်နှပါးလဲလက္ခဏာ၃ပါးကိုအစဉ်တိုင်းဟောတာရှင်မင်းအနိစ္စတခုတည်းကိုင်မပြောနဲ့လို့အဲ့တော့ရှင်မင်းပြောတဲ့မိဘကဖြေမယ်ဆိုရင်အနိစ္စဘာကြောင့်စုခိုင်းတာလို့ဆိုရင်ဒုက္ခမြင်အောင်လို့ဘာမြင်အောင်လို့လဲ။ဘာဖြစ်လို့ဒုက္ခရှုခိုင်းတာတော့လို့ရှင်မင်းကထမင်းရင်တပည့်တော်ဖြေးမယ်အနာတ္တမြင်အောင်လို့။ဘာမြင်အောင်လို့လဲ။အဲ့ဒါတပည့်တော်တို့ကျေးဇူးရှင်မာသီသရဘုရားကြီးရှိထားတဲ့ဆောင်းပါးကလေးရှိတယ်။အနာတ္တမြင်နိဗ္ဗာန်ခွင့်ပြေဝင်ဆက်ရောက်သည်။ဓမ္မသီသရဘုရားကြီးရှိထားတဲ့ဆောင်းပါး။အဲ့ဒါဘုန်းကြီးကသူအဲ့ဒါဆိုပြရတယ်။ဒီအနိစ္စဒုက္ခအနာတ္တလက္ခဏာ၃ပါးကသူကအစင်တိုင်းသွားတာ။ဒါကြောင့်ဘုန်းကြီးတို့လွန်တော်မူသောပါပြီကျေးဇူးရှင်ပေါ့တော်ရှင်ဆရာတော်ဘုရားကြီးဒီလိုတရားစက္ကန့်နေမှာဆိုလို့ချင်းဆရာတော်ဘုရားကြီးတိုင်တိုင်မေးတဲ့ခရီးလေးတွေထဲမှာပွင့်လို့ပြေတာမှတ်မိရင်မှတ်မိမှာမှာဖောင်းလာလေကိုစိတ်သာမှတော့အနိစ္စတ္တိဖြစ်ပေါ်နိုင်သည်
phong lại ma viên tuyên viên siêu đồ, miền mù đề gà thật đà lệ mì, lạc khả nà nhà mà, a chô tê á mù tâm yô áp hình mì sù yà vi, phong yên siêu mà yên, thê nên bò nàng dì, bảo đồ bình nhí sù đoá rà, bình sù đoá rà lè, phong là lê hô mô chà mà đồ đô khá rà dì phía bò nàng dì, phong lại ma viên tuyên viên siêu đồ, miền mù đề gà thật đà lệ mì, lạc khả nà nhà mà chô tê á mù tâm yô áp hình mì sù yà vi, phao yên siêu mà yên thế lên bò nàng dì, phao đà lê gô mập yà mà làm mặt đó, anh nát đà chắc đi chế bò nàng dì, phao gái mà viên tuyên viên siêu đồ, mì mù đề gà chắc đà lê mì, lạc khả nà nhà mà chô tê á mù tâm yô áp hình mì sù yà vi, phao yên siêu mà yên thế lên bò nàng dì, đi anh ấy ra nụ ba tân anh em thâu cả nụ ba tân anh em nát đàn nụ ba tân anh em đã cho ông ấy anh ấy ra tôi không hề cài mà điều này không như là thâu cả vô lên biểu anh nát ra vô lên biểu ế ra mà thằng hoa hoa chả mê thế mà phải ai đấy đây là phơi ngang tu mà lại đấy ông ấy tự đặt công sao mà biểu này luôn thế mà phải mà biểu hoa u đấy ê thì biết đâu cả cái đi cả đó lưu hay ai đấy cái biểu hoa ông bảo cái đi cả đó đâu rồi thế cái đi cả đó mà thế cái đi cả đó thế mà biểu mê cô thấy sau này thua thua mà ra này người là thế nhà cô không mà đi đi ha ê là thế mà xem bây giờ đấy giờ mà huy hà ra thấy à lì ba giờ mà huy hà thấy à bận nào ba đấy cái yogi đồ biểu ra mà mê đa karuna mudita upika bận nào ba đấy lê ba, ê đi bia ma huy hà ra đây à lê ba nghe bia ma gì đi mà mình xíu là xíu đấy, bia ba đây à lê ba đi, đây à lê ba này na đây gì bỏ mà sáu sáu cái đứa cháu mồ lu, bia ma đi mà đam bị tơ ro, bia ba nghe bia ma đấy, có mi bia đấy, ê là gì nhà xóa bia ma có, ê đi đây à lê ba xí đó là ai, chưa, ê là huy hà xí đấy, na đây bia ma ê đi đây à lê ba xí đấy. Ê là rồi em bố mong của tôi biết là tôi sao mày đấy, tôi biết là tôi bố đấy, tôi đấy tôi biết là tôi sao mày đấy, cái sao bảo ông, được rồi. Nhà sư phải nhà mà mệt ta xí ra của tôi biết là lắc khăn này, karuna xí ra của lắc khăn này, muri ta xí ra của lắc khăn này, phải nhà sư biết rồi, bám sư luôn, đã đâu vào đấy, cũng phải khắp nơi ở đây. Cái, phải lâu tuổi này thì lấy số ra, phải nó biết là sinh ra gì, bất cứ tâm không bất cứ mù. Bây chỉ là chỉ chú để đi bao giờ, bây này chân này già rồi, cháu mà làm việc là tôi mê chân này thì mê rồi, bây giờ là anh mình nói chuyện làm việc là phi rồi, tôi là garo khán rồi, đi ra hà nội phi mê, mà đi ra là mình thấy mua, hello ba cháu upeka upeka, nhà sư phi ra lâu phi rồi, rất đau anh ấy, ba phi lâu upeka, chú này là ế đấy, sau đó bây giờ anh ấy mê không có mà phi cái mà tôi bây giờ phi rồi, cứ thế luôn. Thế bây giờ lúc hồ ra hòa ra, càng hòa ra xuống là ưu sẽ nà lè lạ lụt, nà lè bà lè phía lè. Thế ế ra xuống lúc sẽ yên lụt. Sẽ mẹ thì bây giờ bây giờ mẹ lụt. Thế quật ra, à khu phòng hà lâu nè, thì quật ra mì mưu đó là ngay hế mà lè, khó thế lụt. Ế là thế quật ra nè mẹ xóa phía thì nhóc phát đỏ lè. Phát đỏ lè. Ồ, tù mẹ tí lụt lông mì thằng tàn hà bà lè, ngà phía tòa kê ô mạ. Ồ. Mà tòa kê ông mà sổ bí đồ mẹ sòa phía thì đồ gỗ đồ này ngay hết cho tòa bí đồ đi vật áp của tòa kê đề lô mẹ ưu tên chá bú lá lô mẹ đồ mà chá bú bà bú phía đấy. Đó dô mô nụ tát tà hoà tà yào khá tu kè nè tu lá chá lá mà má áo lò mẹ sòa phía thì lá chá bí đế đô dô tu lá tu sâu lô tu lá má tòa bí sổ yên phân yí đồ mẹ sòa phía thà ế đi lô tòa kê tê kê tên xì mà khô khô bây giờ hô tà lạ upeka piu din piu gu piu lai ya upeka piu din ba lo wa e ko ta sami daw ma taik kho ni de do do mi wa ga naw ga lai de pasan ne lai shin ne a myo myo thau ma de do do ma ya de a song ma a ri ta sami ko ba lo lai ya de a mwe da mwe da phit da chat pa lai chin nya lai de din na de ga ni lo shin lo lo wa da daw ma pye tai taik kho la daw le be ba lo wa le upeka piu din ye biểu hòa làm mà biểu hòa không nào, ê ra cho mà lúc ấy mà ra rồi, vì nó đâu nhớ so với nhau cả, ngã với nhau cả, cái tiền sinh gì ngã với nhau cả,
反正学你说比如就留不下他那样来说比如大多话的我们老虎为我老虎了我被看病的人呢比我们都到南马我少年培养的渐渐大了你地方上地欧山对上地方培养渐渐大了回来了哎没有地方上培养的他那么少那么当然就留下那留点当中地方上没有多了哎呦没有别的我没有表现那个不扎瓦拉嘎瓦拉喏把瓦拉呢过过过反正公公公给定没得忘给定哎呦困难中啊比如说 Hindu Islam Christian 地方上人都不管都把我来看龙所有信都说给定信我来看呢反正信我来看呢都说反正信我来给定信我来哎呦 Hindu 的叫哪哪里比如说那不都当时比如说 Hindu 的叫 Hindu 把他问的第一个他的不过去都不是的这些代理พระมาเด้บิษณุเด้ศิวะเด้ปกุจี3อู่ปกุจีบะเนอู่เด้พระมาจีก็ปอลาพี่รอโลกจีโกผ่านได้ไล่เด้โลกจีผิดเสตรีต้อนี่ตองนี่ผิดเสตรีเยรินเยรินผิดเสตรีหลูดาเด้ผิดเสตรีผ่านเซนရှင်ก็พระมาผ่านเซนก็บะดูเด้เอรี่พระมาจีผ่านเซนฐานะนี่โกมะเป็ดมะซี้อ๋องไถ่ๆซ้องๆนี่เด้ปกุจี2อู่ศิเด้เอรี่ปกุก็บิษณุเด้အဲ့ဒါတွေကိုအချိန်တန်ကြားလို့ရှိရင်ဖြည့်ရှိပြည့်မဲ့ပုဂ္ဂိုလ်ကြီးနာမည်ကရှိဝတဲ့ဒါကြောင့်ဖန်ဆင်းရှင်ရဲ့စောက်ရှောက်တဲ့ပုဂ္ဂိုလ်ရဲ့ဖြည့်ရှိတဲ့ပုဂ္ဂိုလ်ရဲ့သုံးဦးအဲ့ဒါဟိန္ဒူဘာသာဝင်တွေကအထွတ်မြတ်ထားတာအဲ့ဒီပုဂ္ဂိုလ်ကြီးသုံးဦးပဲအဲ့တော့တို့ဟိန္ဒူဘုရားကျောင်းတွေမှာဘုန်းကြီးတို့ပြည်သားတွေနည်းနည်းလေးနည်းနည်းလေးပေါ့ပြောချင်တာဒီပြမကြီးမှာလက်နှစ်ဖက်ရှိဝမှာလက်နှစ်ဖက်ဗိစ္နုကြီးမှာလက်နှစ်ဖက်ဆိုတော့လက်၆ဖက်လက်ဘယ်နှစ်ဖက်လဲအဲ့ဒါကြည့်လက်၆ဖက်ဒီဘက်ကလက်၃ပဲဟိုဘက်ကလက်၃ပဲခန္ဓာကိုယ်ကတစ်ခုတည်းသူတို့ကအယုတ်၃ယုတ်ကိုတယုတ်သေးပေါင်းလိုက်တာအယုတ်၃ကိုတယုတ်သေးပေါင်းတယ်သူတို့ကအဲ့တော့ခေါင်းတစ်လုံးထဲမှာမျက်နှာ၃ဖက်ခေါင်းတစ်လုံးထဲမှာမျက်နှာဘယ်နှဖက်လဲခေါင်းတစ်လုံးထဲမှာမျက်နှာ၃ဖက်နဲ့လက်၆ဖက်နဲ့အဲ့ဒါဟိန္ဒူဘာသာဝင်တွေအထွတ်မြတ်ထားသောဗြဟ္မာဗိစ္ဆနုရှိဝ၃ခုကိုပေါင်းပြီးတစ်ခုတည်းလုပ်ထားတယ်အဲ့ဘုန်းကြီးတို့ပြန်တယ်အဲ့ဒါမသိဟောဒုံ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 တော့လက်လာဘာလဲသွားကြည့်ရောဟောလက်ကြည့်အများကြီးနဲ့ပြထားတာအဲ့ဒါပဲအဲ့ဒါဘုန်းကြီးတို့ပြန်တာမှတ်တယ်အဲ့ဒါတို့ကိုကိုယ်တာအဲ့ဒါတို့ဓမ္မဘိသနုရှိဝကျန်တာကြီးအများကြီးရှိသေးတယ်နော်အဓိကဟာကိုပြောတာအဲ့ဒီသုံးခုအဲ့ဒါပြီးတဲ့အခါကျတော့တို့ကဖန်ဆင်းတယ်ဖန်ဆင်းရှင်ကိုပဲလက်ခံတယ်တို့ဖန်ဆင်းထားတာလူတွေကိုလည်းဖန်ဆင်းမလိုက်တာပဲတောတောင်ရင်မြင်ဖန်ဆင်းတာနောက်တစ်ခုပြောမယ်ဘေးသားအေအစ္စလမ်ဘာသာဘာဘာသာလဲအစ္စလမ်ဘာသာဝင်တွေကလည်းပဲသူတို့ဘာကိုလက်ခံလို့ဆိုလို့ရှိဖန်ဆင်းရှင်ကိုပဲလက်ခံဘယ်သူဖန်ဆင်းလို့ဆိုလို့ရှိရင်အန်လာလို့လည်းခေါ်တယ်ခိုရာလို့လည်းခေါ်တယ်ဒါကြောင့်ဘုန်းကြီးတို့ပလီတွေမှာတခါတခါနားတော်ကြီးအန်လာအန်ကြပြီဆံမင်းမင်းဘုန်းကြီးတို့ဒီမှာတို့လည်းခရကလားဖျားရှိကိုသာနားထောင်ရအောင်မေးမင်းနဲ့အဲ့ဟောနေတာပြီးတော့အော်ဒါကြားဖို့တယ်မဟုတ်လားအဲကြားဖို့ရင်ဆက်မဆိုတော့ဘူးအဲ့ဒါဘုရားသခင်ကိုတိုင်းတဲ့ကအန်လာဆိုပြီးတော့အော်ဒါပိသအန်လာလို့လည်းခေါ်တယ်ခေါ်တာလို့လည်းခေါ်တယ်ဖန်ဆင်းရှင်ကြီးသူတို့ကလည်းဖန်ဆင်းရှင်ဝါဒကိုပဲလက်ခံတယ်နောက်တစ်ခါခရစ်ယာန်ဘာသာဘာဘာသာလဲခရစ်ယာန်ဘာသာကသူတို့ဖန်ဆင်းရှင်ကိုပဲလက်ခံတယ်ဟိုယေရှုတို့ခရစ်တော်တို့ကအသာသာအဲ့ဒါမဆိုင်ဘူးအဲ့ဒါတော့ဖန်ဆင်းပေးတာအဲ့ဒီခရစ်ယာန်ဘာသာရဲ့ပင်မဘယ်သူတော့ဆိုလို့ရှိရင်ဂေါလို့ခေါ်တဲ့ဖန်ဆင်းရှင်ကြီးအဲ့ဒီဂေါလို့ခေါ်တဲ့ဖန်ဆင်းရှင်ကြီးကလောကကြီးကိုဖန်ဆင်းတာလောကကြီးကိုဖန်ဆင်းတဲ့တော်ရင်တောင်းနေရေတွေမြေတွေတရက်၂ရက်၃ရက်၄ရက်၅ရက်၆ရက်မြောက်တဲ့နေ့ကျတော့အာရာနဲ့ဧဝနဲ့ဖန်ဆင်းပြီတဲ့သူကလူသားတွေဖြစ်ဖို့လို့အာရာနဲ့ဧဝကိုဖန်ဆင်းပြီတဲ့ပြီးပြီးတော့၇ရက်မြောက်တဲ့နေ့မှာအဲ့ဒီဂေါအရှင်သခင်ကြီးကဘာမှအလုံးမလုံးတော့ပဲနဲ့ဖန်ဆင်းမှုတွေရပ်ပြီးတော့ခဏရဲ့မြောက်တဲ့နေ့မှာဂေါအရှင်သခင်ကြီးနားယူတဲ့နေ့အနားယူတဲ့နေ့ကိုခရစ်ယာန်ဘာသာဝင်အားလုံးတို့ကအဲ့ဒီနေ့ကိုနားပြီးတော့ချက်လို့ခေါ်တဲ့ဘုရားကျောင်းနေတက်ပြီးတော့တမန်ကျမ်းစာနဲ့ရှိခိုးတာတနင်္ဂနွေနေ့ဘာနေ့လဲဘေးသာဒါကြောင့်ခရစ်ယာန်ဘာသာဝင်တွေဘာကြောင့်တနင်္ဂနွေနေ့ဘုရားရှိခိုးကျောင်းတက်ကြတယ်ဆိုတာအဲ့ဒါပဲဘေးသာကြီးသူတို့ဘုရားသခင်ကြီးဖန်ဆင်းလို့ခဏရဲ့မြောက်တဲ့6ရက်မြောက်ဖန်ဆင်းပြီးလို့ခဏရဲ့မြောက်တဲ့နေ့မှာနာယူသွားတဲ့နေ့ပေါ်လို့သူတို့လည်းနားတယ်။နားပြီးတော့အဲ့ဒါဘုရားကျောင်းတဲပြီးတော့တနင်္ဂနွေနေ့တိုင်းတနင်္ဂနွေနေ့တိုင်းသူတို့ကအဲ့လိုလုပ်တယ်။အဲ့တော့
Di kabama tenshare madaji lengu dema kan wara ko lakkhana buddha wara taku bai shi ba wara bai shi le buddha wara ga kan ta myo ko bai lakkhana janna le ba ko khan de kaun na lo yin kaun nyu bai bai sala ja ba lo ho buwa tin gan ni lu ga me tila le chaung de ja me so di buwa yau chaw me hoh de ma la bai da a lo ko khan khan na le ko kae de na le a be ma ja aw le ko kae de phan shin le ko khan shin Kajang bauda wala ka pan tin che la ma khan u kae de che la ma khan u a le bhoyin do pye da ne ne le thap pye da bhoyin pyo upama le pye lai ja au so aku di yogi ni de ma patsan 3000 lao than da de yogi ta yau bo lat kaung de ga le le ta kha de 1000 lao yau de kwet tha da swae yo ga 3 gung swae yo ga ban na gung ตะกันเอกกันเต็งตะทองป่าเลยเต็งบะลောက်ป่าเลยอ้าနောက်ဆုံးမောကာကြီးစီးပြီးတော့ချမ်းမြေ့နေဆရာတော်သွားဖူးအောင်မယ်လို့ဆိုပြီးတော့ခွန်ကြီးเจ้าကိုရောက်လာတယ်ဘယ်ကိုရောက်လာလဲဘုန်းကြီးเจ้าရောက်လာတော့ဘုန်းကြီးကကာကံကြတော့ထွက်ကြည့်တယ်ပေါ့လေးကဟာတတိမကြီးလာပြီမာစီဒိဋ္ဌာယောဂီပဲရှင်မမလည်းတဆွကြီးနဲ့ဟာယောဂီတော့လာပြီဧကန္တတော့ငါလှူမဲ့ထင်တယ်ပေါ့ အဲ့ဒါနဲ့ဘုန်းကြီးကအဲ့ဒီလိုကားအရှင်မြင်မြင်ပတ်စံချမ်းချမ်းသာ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 နာနာလာတဲ့ဒကမကြီးရဲ့မြင်နေမြော်ဟဲ့ကိုရင်တွေဟဲ့အကြောင်းကားတွေလာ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 မာစီယယောဂီကြီးတစိတ်ကြီးနဲ့ဟိုမှာတထေးမကြီးလာတယ်အဲငါငါသူလေးမှာအဲ့ဒါကြောင့်မင်းတို့ရှင်မျိုးလေးပါလေအဲခံကော်ပီလေးပါလေပြောအဲဘုန်းကြီးကဒီနေ့ဘဝတွေပါလေကြွတင်ပြင်ဆင်ပြီးဒကမကြီးကဟာယောဂီပါပါဗျာအာဒကမကြီးလာထိုင်ဦး
chay ma bhe dai. Hari mahaji yai da da ve. Yogi dhavet da le asok. Yendo da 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 le bhello eitha lo jimwa ni le ma dihu. လုံကြီးကလည်းအစုပ်အပြည့်အင်းကြီးကလည်းအဟောင်းကလည်းကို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 နဲ့ကြောင်းနေဝင်လာတယ်။ယင်ပမာတော့တစိမ့်ပါတယ်သူလည်းမဟာစီယောဂီပဲ။ဗာယောဂီပဲလေ။အဲတော့ဘုန်းကြီးကြောင်းတဲ့ကခွေးကအဲ့ဒီစုပ်စုပ်ပြပြနဲ့လာတဲ့ယောဂီကိုဟောင်ရ။ဟောင်တော့ဘုန်းကြီးကခွေးဟောင်ကန်ကြတော့ထွက်ကြည့်တယ်။ဟာဒကမကြီးတယောက်ယင်ပမာလည်းမဟာစီတစိမ့်ယောဂီကြီးနဲ့ဓမ္မစီယောဂီပဲဖြစ်နေမြည်ကြီ
ဝင်လဲဝင်လာတော့ယောဂီဘုရားမသိရပါဘုရားဘာလာလို့လေသာဘောကကြောက်သွားတယ်တွေ့လားဘာလာလို့တာဖုံဖုံမင်းကခေါ်သွားတဲ့တရားလေးသဘောကျလို့ပါဘုရားအဲ့ဒီမှာလင်္ကာလေးတွေပါတာလေးလိုချင်လို့ရှုပ်ရှုပ်ချက်ချက်ဘုရားမအားဘူးအဲ့တော့ဟောတော်မကြီးကဒီနေ့စောင်းကြီးတော့ဟာဟိုမှာကြတော့မုတ်တင်ရေခဲမုတ်တင်နဲ့အဲ့ခံနေတယ်ဟိုကပတ်စံရှိတဲ့သဖေးကိုငါကစွတ်စွတ်ပြောလို့နဲ့ဆိုတော့ငါအဲ့မကောင်းကြာကြာနေလို့မကောင်းပါဘူးလေဆိုအဲ့ဒီကမကြီးကရိတ်တံပြန်လာတယ်ဘယ်ပြန်လာလဲဥပမာပေးနေတာနော်အဟုတ်များမမှတ်နဲ့အဲ့ဒါရိတ်တံပြန်လာပြီးတော့ရိတ်တံမှာဘာပြန်ပြောလဲမလေးချမ်းပြေမြင်ကြောင်းဥတည်သောကြောင့်သွားပါတယ်အေးဘာဖြစ်လာလို့တော့ယောဂီမပြောပါနဲ့ပတ်စံရှိတဲ့လူကြတော့မျက်နာကတမျိုးငါကြတော့အေးဒကမကြီးရေတောက်ပေါ်ရေတောက်ပါလို့တော့ခေါ်ပါမရဘူးအေးဘုံကြီးနဲ့မျက်နာလိုက်လိုက်တာဘုံကြီးပါလိုက်တယ်လေနားထောင်လားဘုံကြီးတောင်မှမျက်နာလိုက်ရင်အပြောခံရတယ်အပြောခံရလားအပြောမခံရဘူးလားတမ်းမြင်လို့ရှိရင်ဖျားဖြစ်ပြီးတော့ဗာပြစ်လို့မျက်နှာလိုက်တာလေသူကြတော့လှအောင်ဖန်နေပြီးတော့ငါကြတော့ဗာပြစ်လို့ကျုံဆုံးအောင်ဖန်နေပြီးတာလေသူကြတော့တစ်သေးကြီးဖြစ်အောင်ဖန်နေပြီးတော့ငါကြတော့ဗာပြစ်လို့သဒ္ဒေါသဖြစ်အောင်ဖန်နေပြီးလိုက်ရတာလေဒီဖျားတော်တော်မျက်နှာလိုက်တယ်ဗျာစဉ်းစားကြည့်လေဖန်ခြင်းရှင်ဝါဒကိုဘုန်းကြီးကနှိုင်းပြနေတာဘဝါဒလည်းပြေးသားအေးအဲ့ဒါပဲဘုန်းကြီးတို့ပြည့်တတ်ယူဖန်ဆင်းနေဆိုတာအဲ့ဒါဘုန်းကြီးတို့ဝါဒကလက်မခံဘုရားဝါဒကကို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 ဖန်ဆင်းကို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 ဖန်ဆင်းဘာဖြစ်လို့ကိုချောနေလဲရေချောတဲ့အလုပ်တွေလုပ်ခဲ့တယ်ဘာဖြစ်လို့ချမ်းသာလဲချမ်းသာတဲ့အလုပ်တွေလုပ်ခဲ့ကိုကံကိုအကျိုးပြန်မေးတာ
ဒါကြောင့်တော်ကြီးဘုန်းကြီးတို့မြင်တာကိုဘုန်းကြီးပြောခြင်းနေတာဗုဒ္ဓဝါဒဒီကံဝါဒပါကံဝါဒလေအဲ့တော့ဘုန်းကြီးတို့ယောဂီအခုမာစီသာနာယိတာကြီးမှာဥပုသေလာစောက်တဲ့တရားတွေမှတ်တဲ့ဆုံးနေတဲ့တုံးလုံးပါးရဟန်းကံနဲ့တိလရှင်ဝတ်တဲ့အဲ့ဒါဘာလုံးနေကြတာတော့ဆိုကောင်းတဲ့ကံတွေလုံးနေတာဘာလုံးနေတာလဲကောင်းတဲ့ကံကိုကုသိုလ်လို့ခေါ်တယ်ဘာလို့ခေါ်လဲပြည်သားအဲ့ဒါကုသိုလ
ဘာဖြစ်လို့ကုသိုလ်လိုချင်တာတော့ဆိုဘုန်းကြီးတို့ကနောင်ဘဝတွေဘဝမပြတ်ခင်နိဗ္ဗာန်ကိုတွားတဲ့ခရီးလမ်းမှာအဲ့ဒီကုသိုလ်ကံတွေကအဲ့ဒါကိုနောက်ကိုထပ်ချက်မှာပါလိုက်မယ်လို့ဆိုတဲ့ယုံကြည်ချက်ရှိတယ်အဲ့ဒီညံမျိုးကိုကံမတက္ကတာတမာဒိဋ္ဌိညံတဲ့အဲ့ဒါဗုဒ္ဓဘာသာမှာပဲရှိတယ်ဂျန်တဲ့ဘာသာမှာလုံးဝမရှိဘူးတကယ်ဗုဒ္ဓဘာသာရှိရတာကံကောင်းတယ်ကံမက
ဘုရားလူဖြစ်ခြင်းလားလူဖြစ်ကြောင်းလုပ်တယ်လို့နောက်ဘုရားနတ်ဖြစ်ခြင်းလားနတ်ဖြစ်ကြောင်းလုပ်တယ်လို့ကိုယ်ကိုယ်ဖန်ဆင်းတာညာနာဖြစ်ခြင်းလားညာနာဖြစ်ကြောင်းလုပ်တယ်အထုတ်တာညာနာဖြစ်ကိုဖြစ်တယ်အဲ့ဒါပဲသောတာပန်သက္ကရအနာကဒုတုပဲအဲ့ဒါကိုဘုရားကိုယ်ဖန်ဆင်းကိုယ်ကိုယ်ကိုယ်ကဲတဲ့အပေမှာကြောက်အောင်အဲ့ဒါကြောင့်ဘုရားကဘုရားပါတာကြီးကုသိုလ်ကိုတဲတဲ
ဲ့တော့လူစွမ်းနဲ့ဝင်တန်းတဲ့စကားနှလုံးရှိတယ်လူစွမ်းနဲ့ဝင်တန်းဘာနဲ့ဘာနဲ့လဲလူစွမ်းနဲ့ဝင်တန်းစကားနှလုံးရှိပါတယ်ဝင်တန်းဆိုတာဘာလို့ဆိုရင်ဒီနေ့ခွန်ကြီးတို့သာသနာတော်မှာပရိယတိစာပေတွေသင်တယ်ပရိပတ်တိကမ္မဋ္ဌာန်းတရားတွေအထုတ်တယ်အဲ့ဒီပုဂ္ဂိုလ်တွေအားလုံးကိုသာသနာဝင်တန်းဘာဝင်တန်းလဲဘိဓဟုဒုလဘယဟန်နေယောတယောဂီတွေမြတ်သမီးယောဂီတွေဒီနေ့ရှင်ဆရာကြီးဆရာလေးတွေဒီနေ့ဘာလုပ်နေကြတာလဲဘုရားရဲ့ပရိပတ်တိသာသနာလို့ခေါ်တဲ့ဝိပဿနာတရားတွေရှုမှတ်ကြိုးစားပွားများအထုတ်နေတာသာသနာဝင်တန်းနေလေဘာဝင်တန်းနေလေသာသနာအလုပ်ကိုထမ်းဆောင်နေသာသနာဝင်တန်းနိုင်ငံတော်ရဲ့အလုပ်ကိုထမ်းဆောင်ပြီးတော့လက္ခဏိခါစားပြီးတော့နိုင်ငံတော်အစိုးရရဲ့အလုပ်ကိုလုပ်နေတဲ့ပုဂ္ဂိုလ်တွေနိုင်ငံဝင်တန်းဘာဝင်တန်းတယ်အေးနောက်တစ်ခုကဘယေတိုက်ခန္ဓာဝင်ထမ်းနဲ့ဘာဝင်တန်းတယ်လဲခန္ဓာဝင်ကြီးထမ်းပြီးတော့တန်တရာကြီးထဲမှာလျှောက်သွားနေတဲ့ပုဂ္ဂိုလ်တွေကိုမြတ်စွာဘုရားကခန္ဓာဝင်တန်းလို့ခေါ်တယ်ဘာဝင်တန်းတယ်လဲအေးဒါကြောင့်ခွေးတို့ပြိဿဘောင်တော်ကောင်းတို့အဲ့ဒါလေးဆွညိသားမှာခန္ဓာဝင်ကြီးထမ်းပြီးကရဲ့တန်တရာကြီးမကြီးလျှောက်လေကျုံရဆုံရဘုံဘဝပြောတယ်တန်တာလံဝင်တော်ခရီးတယ်ခန္ဓာဝင်ကြီးဓမ္မိကာယေတန်တရာကြီးမကြီးလျှောက်လေကျုံရဆုံရဘုံဘဝပြောတယ်တန်တာလံဝင်တော်ခရီးတယ်ဘာရဟဝေပင်စခန္ဓာဘာရဟာရောသပုဂ္ဂလောဘာရဒါနံဒုက္ခံလောကေဘာရနေကေပနံဒုက္ခံမေဃဝေယံတော်မြတ်ဩရှင်သာတော်ပင်စခန္ဓာခန္ဓာ၅ပါးတို့သည်ဟဝေစင်စေဧကံအမအားဖြင့်ဘာရဝင်တုတ်ဝင်မိုးကြီးတို့ပါမည်သည်ပုဂ္ဂလပုဂ္ဂိုလ်ဒီဝါသုငါသံသတ္တဝါများတို့ဒီကဗာရဟာရောဝင်ထံသမားတို့ပါပေသည်လောကီလောကသုံးခင်ပုံအပြင်မှာဗာရဒါနံဝင်တို့ကြီးကိုထမ်းဆောင်၍တည်ယူနေရခြင်းဒီဒုက္ခံဆင်းရဲလာပါပေ၏ဗာရနေခေပနံခန္ဓာငါးပါးဝင်တို့ဝင်မိုးကြီးကိုပြစ်ချဆွံ့လွန်ခြင်းဒီဒုက္ခံပဲထမ်းတာနဲ့မှမတူအထံသာကြီးချမ်းသာလာပါတယ်လို့ဘဂဝါဘုန်းတော်ကြောင့်ရှုအောင်လံသူဖြစ်တော်မူသောဘုရားရှင်ကိုရောင်မြတ်က
အဝါစာကရုဏာရှင်သာမေတ္တာအပြည့်မြင့်ချဘုဒ္ဓဆောင်ပါးသခင်သဗ္ဗညုဘုရားရှင်ကိုရောမြတ်ကဘာရတုတ်တံမှာလောကထဲမှာရှိတဲ့မြတ်တတ္တဝါအလုံးတို့ဒီတဲ့ဝင်ထမ်းနေဘာဝင်ဖို့ထမ်းနေတာလို့ဆိုရင်ခန္ဓာဝင်ကြီးကိုထမ်းနေတာဘာဝင်ထမ်း ဟေးဟောဒီခန္ဓာရူပခန္ဓာဝေဒနာခန္ဓာသင်္ညေခန္ဓာသင်္ခါရခန္ဓာဝိညာဉ်နဲ့ခန္ဓာခန္ဓာ၅ပါးအထုပ်၅ဒုတ်ထုတ်ကနေထုတ်အဲဒီအထုပ်ကြီး၅ဒုတ်ခေါင်းပေါ်တင်းပြီးတော့ခေါင်းကြီးတို့တသံလျာလုံးသွားနေတာတသံလျာလုံးသွားနေတာဘေးတိုင်ဒါကြောင့်ခန္ဓာဝိညာဉ်ခန္ဓာကြီးရဲ့သံဃာကြီးမကြီးလျှောက်လေကျုံရဆုံရ ဘုံဘဝပြောတဲ့တန်တာလံဝင်တန်းခရီးတယ်လူဘဝလူခန္ဓာရထောင်းဟောထုတ်ကြီးငါတို့နတ်ဘဝနတ်ခန္ဓာရထောင်းဟောထုတ်ကြီးငါတို့နဲ့ကိုနာဒီနာအထုံလေးတွေပြစ်ချပြစ်ချနောက်တစ်ထုတ်ကောက်ထမ်းနောက်တစ်ထုတ်ကောက်ထမ်းအဲဒီလိုနဲ့သွားနေတာခန္ဓာ၅ပါးအထုံကြီးကိုထမ်းနေရတာဘုရားရှင်ကိုရောမြတ်ကဆင်းရဲပါတဲ့တဲ့ပင်စုံပါတဲ့ခန္ဓာပြီးဒုက္ခ ခန္ဓာ၅ပါးကိုထမ်းနေရတာလားချမ်းသာတာလားဆင်းရဲတာလားဆင်းရဲတယ်တဲ့ထမ်းနိုင်ရတဲ့အတုံးကြီးဒီခန္ဓာဝိညာဉ်ထမ်းရတာမနဲ့မိုးလင်းလာတာနဲ့မျက်နှာပြစ်ပြီးသွားတိုက်ပြီးရေချိုးအဝင်းစင်အစာကျွေးချမ်းနေဆိုရင်မေးတတ်တယ်ကိုအောင်ထားအေးတယ်အမျိုးမျိုးမို့လို့ဒီခန္ဓာကိုယ်ကြီးကိုပြုစုစောင့်ဆောင်ပြီးတော့ကျွေးမွေးနေရတာခန္ဓာဝိညာဉ်ထမ်းရတာ ဘုရားရှင်ကိုယ်တော်မြတ်ကတည်ပြီးတော့ဒုက္ခကြီးတယ်ခန္ဓာ၅ပါးရတာဒုက္ခသစ္စာခန္ဓာ၅ပါးရတာဒါပါသစ္စာအေးဒါကြောင့်မို့လို့ခန္ဓာမန္တမြဒုက္ခခေါ်သည်ဘယ်ဘဝမှာလဲအမြဲမတည်နတ်ဒီမှာလဲစံလဲရပြီငရဲမှာလဲခံရရပြီသုံးတဲ့ဘုံတွေကိုလှဲတော့တကယ်ကိုပဲဆင်းရဲခဲ့ပါပြီ ခန္ဓာ၅ပါးရတာတဲ့ပုံကိုယ်တည်းတင်ဆင်းရတာပဲသူကဆိုပတ်စံနေသိမ်းထောင်စီပြီးချမ်းသာပြီခန္ဓာရထားရင်ဆင်းရတာပဲခန္ဓာရထားရင်ဗာလဲလဲအဲ့တော့ဒီနေရာမှာဘုန်းကြီးတို့ပြန်သာပေါ့သူတော်ကောင်းတို့ဘုန်းကြီးဥပမာလေးတစ်ခုသာပြောမယ်ဘုန်းကြီးတို့ထမ်းတာတဲ့အထုပ်ကငါတို့ထုတ်ကနေထုတ်တယ်ဒီအထုပ်ကမြတ်စွာဘုရားကချမ်းသာတယ်လို့ပြောတာဆင်းရဲတယ်လို့ပြောတာဆင်းရဲတယ်တဲ့ ကုကုကုဘေဘုံကရောက်ဆုံးဆိုတော့ဥပမာလေးနဲ့ကြည့်ကြရအောင်မင်းနဲ့သွားသွားပဲပြုတ်တောင်းခေါင်းပေါ်တင်လို့ဤသားတဲ့ရက်ွက်ထဲမှာပဲပြုတ်လိုက်ရောင်းတယ်ဘာလိုက်ရောင်းလဲအဲ့ဒီဓမ္မကြီးရဲ့ခေါင်းပေါ်မှာဘာတောင်းတင်ထားတယ်ပဲပြုတ်တောင်းတင်ထားတော့ဒီဓမ္မကြီးကရက်ွက်ထဲကိုရောက်လာတော့ဘယ်လိုအောင်ဘယ်လိုအောင်လဲ ပဲပြောအဲ့တော့ပဲပြုတ်လိုချင်တဲ့လူကကမ္မကရအိမ်ပေါ်ကပြင်းရှင်းလာပြီးတော့ဟဲ့ပဲပြုတ်ဟိုကပဲပြုတ်လို့ဟောပတ်စံလေးနဲ့ပတ်စံလေးနဲ့တိုင်ပြီးတော့ပြင်းသားနေအိမ်ရှိကိုထွက်တယ်အိမ်ရှိကိုထွက်ပြီးတော့လမ်းခေါ်တယ်ဘယ်လိုခေါ်လဲဟင်ပဲပြုတ်တယ်လာပါအောင်ဘယ်လိုခေါ်လဲ လုတ်စားမှာပဲနဲ့တူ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 နဲ့ပဲနဲ့ဘုန်းကြီးအားမလားတဲ့မာစီကရောဂီကလေးလေးဘုန်းကြီးကအဲ့ဒါဈေးရောက်တယ်မလို့ကဘုန်းကြီးအော်မယ်ပဲပြောအဲဆရာပဲပြုတ်တဲ့ဆဲကလာပါဦးပါမလို့နဲ့အဲ့ဒီပဲပြုတ်တော့နားမှာကလားကရောက်နေတာလာပါဦးဆိုကလားကသူ့ခေါ်တယ်အားမလို့ဝင်လာပဲနဲ့လုံးနဲ့အရင်ပြီးပြမရှိနဲ့ပဲနဲ့လာပါဦးနဲ့ ဘယ်လိုခေါ်လို့ခေါ်မှန်းသိပဲနဲ့သူခေါင်းပေါ်တင်လာတဲ့ဥစ္စာသူတတ်ပြီးခေါ်မှာမဟုတ်ဘယ်လိုခေါ်မလဲမနေ့ဆက်သားကြီးမလဲပြောပါဦးဟုတ်တယ်တယ်ပြုံးတဲ့လာပါအောင်လို့ခေါ်တော့ဘယ်ဆယ်ကမိသားတွေအိမ်ထဲကိုဝင်လာကဲချိန်ပြီးပြတဲ့ပြဿနာရှိတယ်မြန်ပြီးလိုက်ကြတယ်ဒီဓမ္မကြီးပဲပြေးသားကြီးမိသားစုကများတော့မနေ့တဲပြုတ်ကောင်းနဲ့ညနေကြတော့ညနေ၄နာရီခွဲ၅နာရီလောက်ကြတော့ ဘူတင်ကျော်ပစွန်ကျော်၅ကျော်ဘရာကျော်အကျော်တွေကျော်ပြီးတော့ဗန်းနဲ့ထည့်ပြီးတော့ကဲရက်ွက်ထဲလာရောက်နေရောက်လိုက်သမ်းမှာဟုတ်ဗျာ
他要哪里？啊，叫做都这么样，我要哪方面的？要嘛就不要，我空心的不也得？啊，没有这样的，嘛这样的。啊，没有么的，空心的嘛就别的，空心的谁要呢？挂个边回来露脸了不？我这不也得？没露完了么？丢开。啊，没有这样的，没有这嘛，这样子呢，谢谢多路呀。啊，没有么的，阿爸好多衣的产品没了，空心的嘛才不要买开。哎，咱那不要买啥米了？哎呀，我的天呢！那给某男米的，哎呀，我的天呢！别在意，哎呀，不以后不给你那年那奶老家的，这样子刚才苦尽的，多苦呢，都不得了的嘛。哎呀，多苦呢！可能也老了，我应该年龄苦了，他妈的，这样会起码比我好点的。哦，都是有点难的家的，有点嘛搞不习惯难的。哎呀，都是些个的，你讲嘛的，所以不应该苦了。他那里话的，老女人年龄呢就好好点的苦了，这样会老点的。老别了，这苦到你阿哥，哎呀，不应该，别那个没的。别那个没的，对吧？你罗啊，我乌布马里不应该这样混，乌布马里混了没啊？乌布马里别不了属于没的，嘿，不也当地水没洗乌啦，都不洗吧乌的啊？哦，别在那呗，洗吧多白菜了，你也不能弄破嘛，那个多没洗吧乌的了。哎，人家不应该来谁帮忙的？不能帮忙，哦没，嘿，没洗呀，没要过了都是，啊，万一你要把晓得，那给那把多的不呀？好的不，来龙你的车连那位变成他老太太，来龙你的嘛，哎你不在，哎你就比如的说出多，来龙啊说出出多了，不要了，也许你麻烦了。哎，他的培养工作之后，没么难教嘛，没教嘛嘞。哎，你没么难教嘛，哎你这大的比如的这那个，老内蒙台来年来年我培养，哎这比如都叫他里的，他多家的，他提供的努力。他们路上的我这大的我比如的我说了的我 TV 的我哎没没了就搬下来嘛真的哎你没没了就说了我信你你的就没准你的就来我信你就去哎你们出来了就出去去去哎那咱这刚才刚才那抓比了哎那都不信你不带不带比了这大的比如的不能这就来了这就有啊好理所以不要了等等等下来的这一天嘛不算上哪天的话去说你的这就是来水里把的压的跌打的压款比如的压款哎呀叫我的比如的水里水里摸的要的带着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 带哎你嘛没没了就嘛多比了比谁多下来可累的了像俺你家的不信你我可到了不就可到了啊飞机打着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 都见到没来了嘛背着地上嘛看我小小的母娃见俺嘛都说你必须得有了哎呀小小的母娃就为了飞机不想为了可到了飞机来天嘛拜他的骚嘛没洗到过别的哪个有啊不都有多少了哎呀上啊这个上啊是大海的是不是哎呀上啊不能离开的爸爸不要。哎呀那个你看他们是上啊没去。没去的我告诉你啊。该做的变了没飞机就没得要天的了嘛变你了没。哎呀飞机机的啊你来家家都是说哎呀嘛其他的那个都是的。没啊原来的其他的没有。哎呀那其他的那个高飞的哎呀其他的不行的太太的太不知道他的表格是的的飞机乐乐的的其他的地理吧哦满的那个上安路线宝马的飞机上地吧啊不要飞机欧里楼把你的地理吧啊不行不行的他妈妈没有妈妈骗你的别在那给那给对那来说了没呀回你咋的回把你咋的后面不得把你换人没有这哎呦回又别咋的回又表现了这样好回呢这样呢别咋的记录啊没有这样的哎呀那你那叫回呀没的嘿这个妈你的学没起步了起吧的陪呀
ဟဲ့ဘယ်လောက်ရှိလဲနှစ်ပိတ်သာရှိတယ်ခင်ဗျာအဲဒီကံဆိုတဲ့အလုပ်ကိုဘုန်းကြီးပြေးတယ်ရှင်းမှတွဲတဲ့ရာရှိတယ်ခင်ဗျာအဲဘုန်းကြီးလည်းမရှိမရှိရှိမရှိတော့နှစ်ပိတ်သာရှင်းမရကဖြေဆိုတဲ့အဲ့တော့ဘုန်းကြီးတို့ရောပြီးတယ်လည်းပဲတရားဟောဘုန်းကြီးနဲ့တရားနာပရိသတ်ဆိုတော့အမေးယူတဲ့ရမှာဘောအဲ့တော့ဘုန်းကြီးကအခုဈေးရောက်တယ်လေဒီကမ္ဘာကြီးပဲငနေ့ကဘယ်ပြေရောက်လ
kau mau demi loh, ya boleh sama la orang belu oleh. Ajaudah lawa oh, oh, apa ini kau yang mana, kora belu kora berita. Oh, di dalam hati tiang fenon, dua nama tiang bahaya, apa tiang bahaya? Tu kau mau mati nade tu si gu cang tu je, mana dongah teri ude, mana dongah bahaya? Nyeri yau do. ยาคนในวัยเช่นนายจ้าเราไปยังได้ดาวเรียนมาห้องมุกไปดูที่เท่าไรมาที่เท่าไรเออมุกไปดูเท่าไรเราไปดูยังไงเออมุกไปดูมุกไปดูจ้าจีนเราไปดูเดลวาโอมุกเข้าหัวเราเดียวกันลูกว่าเราดีๆเอาเท่าไรนั่นไม่ได้ข้อที่จังว่าเลยจังนั้นเราไม่ยังว่าที่ใจไหมพูดอยู่เลยว่าลูกบ่าวยาวตัวลูกขานะลูกบ่าวเขาหัว นับว่ายาวกว่าเลยนับว่ายาวกว่าพ่อยกูดูกันเลยพ่อยยาวกว่าเลยที่ไม่รู้ยาวกว่าเราพ่อยพ่อยลูกเด็กกูดูนะพ่อยกูปวดเขาเดี๋ยวมาละเออเราพูดนับว่ายาวกว่าเลยนั่นเราไม่ขอพูดละเอออังกูดูกันเลยลมเย็นกันเลยเราไงเย็นยาวกว่าเลยดูหมดเลยสามพี่ตัวเลยคุยพี่ตัวเลยน้าพี่ตัวเลยตัวคุยลูกน้องเราไม่ขอพูดละได้ไหมลูกพี่ได้กูเดียวเท่านี้ทำไมเพราะว่าดีกว่านี่นะเอ็งทำดีกว่านี่ ไอ้ลูกตัวนี้เนี่ยนั่นเองเราเบี้ยงอะไรลูเรนนั่นเดียวเบี้ยงอะไรคุยเรนว่าอะไรเนี่ยดูเนี่ยเราเอาไปบอกนะใจตาความเบี้ยงได้กูไม่ต้องให้รับเลยเออแล้วส่วนพยานก็ต้องจะจะพูดมาเบี้ยงได้เบี้ยงพูดตัวก็ชนะได้บุญสิบเลยเออแล้วเขาบอกมาเยอะท่าเลยทุกคนจำดีเขาบอกมาเยอะท่าเราก็จำดีพูดนี่ตัวผมยังสอนพยานก็ไม่ต้องมือลงสูงสิทุกข์ทุกข์ที่เยอะท่าเราไม่รู้ทุกข์ที่ดี มาเรื่อยๆเอ้าคนนั้นไม่รู้กูมาท่าเปรี้ยวจังข้าวหม้อเดียวเปรี้ยวเด็ดอจวบังข้าวหม้อเดียวอจวบเด็ดมือเปรี้ยวจังข้าวหม้อเดียวมือเปรี้ยวเด็ดพอยิ่งรู้ปีนั้นบางตัวบางตัวข้าวหม้อเดียวน่าเรื่องทุกข์ทุกข์ทุกข์ไปดูจีบได้ยังไม่รู้ยังกี่ปีมาเรื่อยๆทุกข์เดียว ตัวนี้จีบีตานาเอเมนนักกิมุนเอเมนเดี๋ยวข้าเดี๋ยวจีบีเดี๋ยวข้าเดี๋ยวตัวนี้เดี๋ยวข้าจะบอกว่าเนี่ยคุกุนเดี๋ยวข้าเดี๋ยวคุณเดี๋ยวพับเพียงนี่ได้เลยเอ้ยเดี๋ยวข้าดูจีบข้าวหม้อเจน่าเราหมดเอ็งเดี๋ยวข้าเดี๋ยวดูขอเร่เร่ไก่ไปยมีได้เอ็งนั่งสูงสิส่วนเนี่ยจะเอาลิบย่อจะเอาลูกไก่เอ็งเราไปดูกูกูปูดาการเกิดมาเจ้าหน้าที่การเกิดใช่ลูกสิทั้งนั้นมาเรียนสิบละทั้งนั้นมาเรียนสิเดี๋ยวผมมาข
ကံကပြေးသွားအကိုကြီးပြေးသွားမလို့လေမမပြေးတာသွားမလို့အကိုကြီးဆိုက်ကားရှိတယ်သုံးမိတ်ဆိုင်လည်းရှိတယ်ကျွန်တော်သုံးမိတ်ဆိုင်ကိုဆိုက်ကားပေါ်ရောက်အောင်လိုက်ပို့ပေးမယ်ဟိုအဲ့ဒါဆိုမင်းဒီထုတ်ပြလောက်ပေးရအောင်ဆန်းသမားကထုတ်ပုံမှကြည့်ဟာလေးရတာထုတ်ကြည့်ကိုကြီးကတထောင်ပေးပါငါပါတကွာမင်းကတထောင်မင်းကြီးလို့မှမြင်နေရတာဆိုက်ကားရှိရပဲယူဘယ်လောက်ခဲယူရဲလဲဒီထဲမှာမပါတယ်ဆိုတာသူသိတာမသိဘူးလေးတော့လေးတယ်ဘာဒီမှမသိအဲ့တော့အထမ်းသမားကသူအထမ်းသမားနဲ့အထုပ်ပိုင်ရှင်နဲ့ညှိလိုက်တဲ့အခါကျတော့ဘလောက်နဲ့ဈေးတဲ့သွားတယ်ရှေ့ရနဲ့ဈေးတဲ့သွားတဲ့အခါအဲ့ဒီအထုပ်ကြီးချမ်းအထမ်းသမားကဘောတင်းမလီလေးလိုက်တာလေးလိုက်တာကဲရောက်ပြီဗျာကဲဆိုက်ကားပေါ်တင်းပြီးပြီပေးကြတော့မဆိုင်ဟောရှေ့ရပေးလိုက်တယ်ဘလောက်ပေးလိုက်လဲအဲပိုက်ဆံရှေ့ရကြည့်ပြီးတော့အထမ်းသမားကဝန်းတာဆံခါရလို့ဘာရလို့လဲဆံခါရရင်သူဝန်းတာလေဝန်းမတာဘူးလားအဲ့ဒီထုတ်ထဲမှာဘာရှိတာဘာမရှိတာသူမသိဘူးရှိကြည့်မှလည်းမရှိဘူးရှိသလားမရှိဘူးဘာဖြစ်လဲသူထန်းကားနဲ့ရှင်နဲ့လိုက်တာဘာနဲ့ရှင်နဲ့တာလဲထန်းကားနဲ့ရှင်သူရှင်နဲ့ပြီးသူ့ဟိုသူပြောတယ်ဒီထုတ်ထဲမှာပန်သွားတာသိမ့်တရားသူထန်းသွားတဲ့ထုတ်ကြီးကဘယ်လောက်လဲတံပိုးကြီးတဲ့ထုတ်ဟုတ်တယ်မဟုတ်လားတံပိုးကြီးတဲ့ထုတ်ကြီးကိုသူရှိကြည့်ခွင့်ရှိသလားသူဘာနဲ့ရှင်နဲ့သွားတာလဲထ
ဒီဥပမာလိုပဲဘုန်းကြီးတို့ဘေးနံပေါင်းသူတော်ခေါင်းတို့လည်းပဲဒီခန္ဓာဝိညာဉ်ကိုထမ်းပြီးတော့ဒီခန္ဓာကိုယ်ကြီးကစဏီမယလိုခြင်းနဲ့သမိသားလိုခြင်းနဲ့စိတ်လိုခြင်းနဲ့ဝေလိုခြင်းနဲ့လိုခြင်းနဲ့တိုက်လိုခြင်းနဲ့ကားလိုခြင်းနဲ့အဲ့ဒီလိုခြင်းနဲ့ပြည့်စုံမှန်တဲ့အတိုင်းကိုပြေးတိုင်းရှားပွေစုတောင်းနေခြင်းထမ်းကပဲရတယ်မပဲရတယ်လေ အဲ့ဒါခန္ဓာပဲဒီခန္ဓာကိုယ်ထဲမှာမြတ်စွာဘုရားကအနိစ္စဒုက္ခအနတ္တမြတ်စွာဘုရားကခန္ဓာကိုယ်ကိုဖြည့်ကြည့်တယ်ခန္ဓာကိုယ်ဘာလို့ရမှာလဲဒီခန္ဓာလေးရုပ်တယ်ဘယ်လိုဖြစ်နေတယ်လဲနာမည်ဘယ်လိုပြည့်နေတယ်ရုပ်ဘယ်လိုပြည့်နေတယ်နာမ်ဘယ်လိုပြည့်နေတယ်ဘာတွေမမြင်ဘူးလဲဘာတွေသိရနေတယ်လဲဘာတွေအဆုံးမရဖြစ်နေတယ်ထမ်းလာတဲ့အထုပ်ကိုဖြည့်ကြည့်တယ်ဒါကို
ဘာနဲ့ကြည့်ရမလဲညာနဲ့ကြည့်ရမှာဘာနဲ့ကြည့်ရမှာလဲဘာညာလဲဝိပဿနာညာဘာညာလဲအဲ့အဲ့ကယောဂီတို့ခုတုန်းကဒီမှာရှိတာငါရိတာကြီးမှာတတိပဏ္ဏလုပ်တယ်လာပြီးတော့အထုတ်နေတယ်ဆိုတာအထုတ်ချီကြည့်နေတာဘာဖြစ်ကြည့်နေတာလဲသံဃာနဲ့ကမထေနနဲ့တတိမယသမိတာရှိဘဥစ္စာတိုက်တယ်ဆိုင်နေဆိုရင်ကားတွေရလိုက်ဒါပဲခါထောက်ကြည့်ပြီးတော့ငါတေဟုတ်လိုက်ငါတေဟုတ်လိုက်လာဆိုရင် အထမ်းသမားပါပဲရပါတယ်ထမ်းကပဲရပါမယ်သာသနာနဲ့တွေ့နေတယ်လူဘဝတန်ဖိုးရှိတဲ့ဘဝကိုရနေတဲ့အချိန်မှာဒီခန္ဓာထဲမှာဘာတွေဖြစ်နေတယ်လဲရုပ်ဘလို့ဖြစ်တယ်နာမ်ဘလို့ဖြစ်နေတယ်ဒါတွေကိုဖြီးကြည့်ခွင့်ကြုံနေခဲ့တာနဲ့မှာရှင်မကြည့်ဘူးဆိုရင်ပရိသတ်အဲ့ဒါဝင်တန်းတယ်အဲ့ဒါပါတယ်လေ ကံကြီးဘုန်းကြီးတို့ယောဂီတွေအခုတကြအကျော်လေးမတန်ငယ်တရားကစားပြီးတော့ဒီနေ့အကျက်နေဖြစ်အောင်ကိုနေစဉ်နေစဉ်တဏှာဤတိုင်းတဏှာဤစဉ်ညာကြောင့်တဏှာဤခိုင်တဏှာဤစဉ်ညာကြောင့်လည်းအဲ့ဒီလိုလုံနေတာဟာဘုန်းကြီးတို့ပြည့်စက်တွေဝင်သားလားလူသွားလားအဲ့ဒါလူသွားနေဒါပဲပြည့်စက်ကြီးအဲ့ဒါလူသွားခေါ်တယ်လူသွားဆိုတာပြည့်စက်ကြီးသူများအောက်ပါမနေဘူးလူသွားဆိုတာဘာလဲလဲသူများပေါ်မနေရတယ်သူများအောက်
ရားသမီးသားရှိပါဥစ္စာတွေကိုစွန့်ထားခဲ့ပြီးတော့ဟိုးငါခန္ဓာကိုအထုတ်ကြည့်ငါဖြည်ကြည့်အောင်မဗာဒီဖြစ်နေတဲ့ခန္ဓာကမှရုပ်ဘလို့ဖြစ်နေတယ်နာမ်ဘလို့ဖြစ်နေတယ်အဲဒါတွေကိုဝိပဿနာဉာဏ်နဲ့သတိပဋ္ဌာန်အလုံးနဲ့အဲဒါစူးစမ်းပွားများအားထုတ်နေတယ်ဆိုတာယောဂီတို့အထုတ်ဖြည်ကြည့်နေတာဗာဖြည်ကြည့်နေတာလေအထုတ်ဖြည်ကြည့်တယ်ဆိုတာကြည့်တယ်ဆိုတာအပေါ်ကကြည့်ရတယ်ဘယ်ကကြည့်ရလဲဘောကကြည့်အောက်ကဘောကကြည့်မင်းဘူးဘောကကြည့်ရဘောကရှိကြည့်ရအဲ့ဒါဝိပဿနာလို့ဆိုတာအဲ့ဒါပဲပြည့်တယ်လူစွန့်နေမှလုံနိုင်တယ်ဘယ်သူတွေမှလုံနိုင်လဲအဲငပြင်းနေငါအရင်ငထုံငထိုင်းနေဒီကောင်ကြီးအလုံးမဟုတ်ဘူးဝိပဿနာလို့ဆိုတာအဲ့ရောမျိုးကိုကိုကိုအားပေးဖို့လို့ဘုန်းကြီးကအဲ့ဒါပြောတာစိုးစားပြီးပတ်ပါငါလူစွန့်ကောင်းဖြစ်နေတယ်ဘာဖြစ်နေတယ်လဲဆယ်ရက်လည်းဖြစ်တယ်ပြောတာအိမ်ပြာရောက်သွားတော့ဝင်တာဘာဖြစ်သွားပြီလဲဒီမာဇီတာကြီးမှနေနေတဲ့အချိန်မှာရောက်ပြီလို့ကဘာလဲအိမ်ပြန်ရောက်သွားရင်ထပ်ပြီးတော့ဝင်ကြီးထားပြီအေးအဲ့ဒါတခုမှလိုက်ရတယ်နော်လူစွမ်းတော်မြည်ဒီမှာပြေးတိုင်းဘယ်တော့မှသူများအောက်မှာမနေဘူးလူစွမ်းတော်မြည်ဒီမှာအပေါ်ကမနေအဲ့တော့အိမ်မှာခုဇနီးမယားသမီးသားစီပွားဥစ္စာမရှိဘူးလားရှိတယ်ကောင်ဖြစ်မရှိဘူးလားညအဲ့တော့ဇနီးမယားသမီးသားစီပွားဥစ္စာရှိတယ်အိမ်ရောက်သွားရင်လည်းလူစွန့်တဲ့လူကြတော့ပြေးတိုင်းဇနီးမယသမီးသားအပ်ပါဘရောမမနေဘူးဆိုတော့အပေါ်မှာမနေအဲ့ဒါလေးပြောပြအမျိုးသမီးကမိဘကြောင့်30ရက်ဒကာကြီးတွေဆိုတာအိမ်တော်ဦးစီးဆိုတာငွေချာပေးရတယ်ဘာချာပေးရလဲဒကာမကြီးတွေကနောက်ပိုင်းချက်တာပြုတ်တာဆော်တာဖောတာအိမ်တော်ထိမ့်သိမ့်တာသူတော့တာဝန်မလားအိမ်တော်တာဝန်ဘာတာဝန်အဲ့ဒါအိမ်တော်တောင်းတဲ့ငါကြီးတွေကရှာရတယ်၊ငမိုင်းကြီးကချက်ပြုတ်လျှော့ဖို့ဒါတို့တောင်း၊သာသမီတွေကကြောင်းတက်မယ်၊ကျူရှင်သွားမယ်ဒါတို့တောင်း။အဲ့ဒါလေငမိုင်းကြီးကအိမ်တုံးစိတ်ကုံတော့တောင်းတယ်။ဟောအလုပ်သားမလို့ပြင်းနေပြီ။ပြန်ဆံပေးခဲ့အောင်။အိမ်တုံးစိတ်ကုံနေပြီ။ဆိုတော့ဝင်ထမ်းသမားကြတော့ဒီအချိန်ထွက်လာတဲ့အသံကနားထောင်၊သူများအောက်လောက်သွားတာထွက်လာတဲ့အသံဝင်။မင်းမလေးကပဲငါပေးထားတာနှစ်ပန်းခုံးပြီလား။ခုံးပြီပေါ့။ဟောညီမလည်းပြန်ပြောတယ်လေကုန်းပြီပေါ့
ကိုယ်သိနေတော့ကကြည်ကြည်နေတော့သာသမီတွေကဘယ်လိုပါညာလဲဟောရည်လဲပြောအေးပေါ့ကွာအေးပေါ့မင်းတို့ကတော့ငါ့ကိုလေဒီမှာတွင်းနေတာများနှိုက်တွင်းနေတယ်များဖြစ်နေတာလားငါ့မှာတော့ဆန်လိုက်ရတာမနဲ့မိုးလင်းကမိုးရှုပ်ဟိုမှာခြေပိုက်လုံးကအရှင်မပြားတမျိုးမင်းတို့ကအသုံးသေးကိုမချင်ရင်ဘူးယူမိတာကိုမှားပါတယ်ဟောလှုပ်လာကုန်ရောငါကောဒီလိုမှသိရင်မယူပါဘူးအဲ့ဒါရောအေးပြေးလာခဲ့တယ်အဲ့ဒါအောက်ရောက်သွားတာစွန့်တဲ့ပုံကိုကြတော့ပေးတာချင်းတူတူပေးတိုင်းအဲ့ဒီလိုမပေးဘူးဟိုကတောင်းနေသူ့အိမ်လုံးတွေပေးထားတယ်ပေးရမယ်ရမယ်မျိုးဒီမှာစိတ်ထဲမှာကြွတ်တူကြောင်းလိုက်တယ်ဩဇနီးမယားသမီးသားသဘောကတစ်ခါတွေ့ကြတာအဲ့တော့ငါရှာတွေ့ရမယ်မြတ်စွာဘုရားကလည်းပုဒ္ဒဂါရကသင်္ဃဟောဇနီးမယားသမီးသားတို့ကိုရှာဖွေကျွေးမွေးခြင်းဒီမင်္ဂလာတပါးမင်္ဂလာရှိတယ်ဩစိတ်ကြောင်းလိုက်တာဘာပြောလိုက်တာလဲအော်ငါအိမ်တော်ဦးကြီးပဲငါရှာဖွေကြည့်မှသူတို့မိသားစုတွေအလုံးပြည့်ပြည့်စုံစုံချောင်းချောင်းလေးလေးကားတော့ဝေးရရှင်ရပါအဲ့တော့ငါဒါနဖြစ်အောင်မပြေအောင်လဲမိမပတ်ဆံပေးတာတော့မှစွန့်တဲ့လူကြတော့ဒါနဖြစ်အောင်ပေးတယ်မပြေအောင်ပေးလဲစိတ်ကြောင်းလိုက်တာမပြောင်းလိုက်တာလဲဒါကြောင့်စိတ်သာရှင်သောအေးတို့ဘုရားအဲ့ဒါဟောတာစိတ်သာရှင်စိတ်ကြောင်းလိုက်တာပေးတယ်ကျေကျေရောဘယ်လောက်လို့လဲ2000လို့လဲရောဘာမှ3000လိထားတာဟောဒီလိုကိုသူကစွန့်တဲ့လူလေဘာဖြစ်တဲ့လူလဲဘယ်ရတာစွန့်တဲ့လူကပေးရတာရင်းသူတို့အဲ့ဒီလိုစိတ်ပြောင်းပြီးတော့ပေးလိုက်တာအေးပေးရတာရင်းသူတို့မထူလေပေးရမှာမျိုးဆိုတော့ကုသိုလ်ဖြစ်အောင်လေဒီကောင်မကြီးလည်းဒီတိုင်းပဲမင်းမိုးလင်းလို့ရှိရင်အိမ်မှာချမ်းမယ်ပြုံးမယ်ချောမယ်ဖို့မယ်မိဖို့ကြောင့်သူတို့ကိစ္စဈေးဝယ်ရမယ်အဲ့ဒါဘာလို့တလဲအိမ်တော်တောင်းဝန်ထမ်းရင်းနဲ့လင်သားအောက်သားသမီးအောက်ရောက်တဲ့လူကြတော့မနဲ့မိုးလဲခြံအိုးတွေကခြံခတ်တဲ့တွေကရန်ရန်နဲ့သုံးလေးကစောင်းပြီးအောက်ညခတ်တယ်မျိုးဟင်သမင်းချက်မဲ့လောက်ပါမှာဒီမီးကပြက်ပြန်ပြီဩပေါဝနဲ့တည်းတာဟုတ်ဗာနဲ့တည်းတာလဲဟင်ပေါဝနဲ့တည်းဒီမီးကပြက်ပြန်ပြီမီးသွေးမီးဘိုးကမှွေးရအောင်ပဲဟိုဟာလေးကလည်းမထဘူးသင်နေလိုက်ကြတာတော့ကလက်သေးကလမောအမေများတို့ကြုံမများအောက်မိနေတာမသိဘူးနည်းနည်းပါးပါးဝိုင်းကူပေါ်လောင်ပဲတောင်မရဘူးဖဲ့မီအေးထားလေဟောအမေကလည်းအေးနေတော့နှိုးလိုက်ရင်ဒီတိုင်းလဲဟာမိုးလင်းတဲ့ကပွက်စီပွက်စီဖြစ်တော့ဖြစ်တော့ဖြစ်တော့နဲ့ဝင်ထန်းကြီးလူစွန့်ကြတော့ဒကမကြီးတွေစွန့်တယ်ဒကမကြီးတွေအဲ့ဒီလိုမလုပ်ဘူးမနေ့မိုးလင်းတဲ့ကအိရာလာထားတဲ့ကဩငါထမင်းချက်ရတော့မယ်ငါချက်မှာအချိန်ကြီးချက်မှာငါရောက်ကြတယ်ထွင်ကြိုက်ထက်သွားမယ်ငါသားသမီးတွေထွင်ကြိုက်ပါသွားမယ်နောက်ပြီးတော့ဘုန်းကြီးဆွမ်းတော့ငါမင်းဆွမ်းတော့ကြားအောင်မယ်ငါသမီးကိုကဒါနသမီးကိုရှေ့ရမယ်ငါသမီးကိုဖြေရမလဲအိုးလင်သားတို့သားသမီးတို့ဆိုတာတဘဝတစ်ခါတွေ့ကြတာနောက်ဘဝလည်းတွေ့မှာမဟုတ်တော့ဘူးအဲ့တော့ gain ငါတောင်းဝန်ရှိတာအတိုင်းငါချက်ပြုတ်သေးပဲငါသမီးအိုးကမနေ့မိုးလင်းတာနဲ့ဒါနသမီးကိုဖြေရမယ်ဆိုပြီးတော့စိတ်ထားလေးကြောင်းပြီးတော့ချက်ရင်ပြေးတိုက်အဲ့ဒါလူစွမ်းခေါ်တယ်။ဘာခေါ်လဲ။အဝိစာချော့ပုတ်ပြီးလဲဒီတိုင်းပဲ။ဒီလိုတော့မကြီးလေးအဝိစာချော့နေတဲ့တနေ့ကို3-4စုံလဲတဲ့ချော့တော့ဒီကျုံမကြီးကချော့ရတယ်။အဲဒီလိုကဘာဖြစ်တယ်ညာဖြစ်တယ်ဆက်ပြားကဂုံနေတယ်။ဟာချော့လဲချော့ရတာပဲသူကပြောလဲပြောနေတာပဲ။အဲ့ဒါအောက်ရောက်သွားတာ။မရောက်သွားတာလဲ။အပေါ်မှာနေရတယ်ဘမနေရတယ်ဩငါလျှော်ဖို့ပေးမှတို့တို့ဖြူဖြူချင်းချင်းတတ်နိုင်ချင်းချင်းဝေးရမှာငါကုသိုလ်ရပါလေနီးတဘုံကတခါတွေ့ရတာသာသမီတွေကျူရှင်လာကတောင်းတယ်အဖေလုံးတဲ့ပုဂ္ဂိုလ်ဘေးကျူရှင်လာကပြီးတော့ဘေးမဆောင်မကကျူရှင်လာကတောင်းနေပြီအေးပြေးမယ်ဩစွန့်နေလို့ကြတာငါသားငါလာလာဘလောက်တယ်တတ်တော့အေးငါသားကြောင်းတဲ့ပြီးလို့အဖေကငါသားကိုကြောင်းထားရတယ်ငါသားကြောင်းမတဲ့ပြီးဘူးဟိုသွားဒီသွားဆိုးတောင်းရနေလို့ရှိရင်အဖေလည်းငါသားကြောင်းထားမှာမဟုတ်ဘူးအဲ့တော့ငါသားပညာတတ်ကြီးဖြစ်အောင်အဖေကပညာပါရမီဒါနအနေနဲ့ဟုတ်လားပေးတတ်တယ်လို့ကြားပညာပါရမီဒါနအနေနဲ့ငါသားရဲ့အဖေကိုငါသားသူရှင်လက်မှန်တက်နော်ကြောင်းလက်မှန်တက်နော်ငါသားကိုလှူတာဒါရောငါသားကြီးကပညာဌာနနောက်ဘဝအဖေငါသားလို့ပညာတတိဖြစ်ရပါလို့ကြီးကွာဟောစွန့်နေလူကြတော့ဘေးရစာကြီးပေးတဲ့နေရာအဲ့ဒီလူတွေပေးတာမစွန့်နေလူကြတော့တောင်းမြမိလားဒီကျူရှင်လားကခဏခဏမင်းတို့အဖေများဘာမှနေတယ်လေဟာတခါလေအဲ့ဒီမှာ
အိမ်တော့တာဝန်ငါတာဝန်လည်းပေးတယ်။ဒါတော့ဘာပြီးတော့ဘာပြီးငါနိုင်လဲထိုးသားပါပြီ။အဲ့တော့ဘိတို့ပြေတာပေါ့တော်ကောင်းလို့ပြောမယ်ဆိုရင်တော့အရှိကြီးပေါ့ဗျာ။တော်တော်အဲ့တော့ဒီအိမ်တော့တာဝန်ထားတဲ့နေရာမှာလည်းပေးတယ်။ဝန်ထမ်းဘဝနဲ့ဖြစ်စီနေလူဆွမ်းဘဝပဲဖြစ်ပြီ။ဆွမ်းနေလူပဲဖြစ်တယ်သူလဲ။အပေါ်ကပဲနေသူတို့အောက်သွားမဝင်နဲ့။ဒါသမီးအောက်လည်းသွားမဝင်နဲ့။ มันมีเอาเลยตั้วมาเว้ยเนี่ยเล่นน้าเอาเลยตั้วมาเว้ยเนี่ยอปอก็ไปนี่ชิชิจองนี่တော့กูสาเรลูกก็เลยชาตะเวงก็ไอ้น้องตองซอพ่อเช็ดเปียวได้ลูกก็เลยเช็ดเปียวไอ้หลูลงอ่ะนอกตะคู่องค์ศาติสีบาเปียสีเนี่ยกูชาหน้าพูดได้องค์ศาติสีนี่ไม่ใช่ฮู้ล่ะอาใส่นี่ชวยนี่มวยนี่ตอกกันบรรณาญาติสีนี่ไปอยู่แต่ตอกกันฮะองค์ศาติสีเอามาตั้วมาเนี่ยองค์ศาติสีมาเลยอปอก็เลยอ่ะทีละเจ้ามาใต้เตียาสีเนี่ยถုတ်ไล่งาเ
ปู่มะลุชาท่าดาหมอบู่ยูมะลุชาท่าดาลาถั่วละเมงกงงาเนียชะเมยตะมันเนียชะเมยหอพะยาเตเตชิมาเมนนี่มาสิตางะยิตามายอกีดิงาซงกะยะเมอะดิเนียมายอกีซงกะเตเนียมาเมนนี่เปะนะเตกงงาเตกงงายอกงาเตอุสาบิยิกาละเปียวเตจนเราโกไปเชิงกะละเนียชะยินจนเราโกเปเนียมาชะชะต้อนดิบะเมพะยาเตเตชิมาชะเตจนเราโนเมจ้องตอดะเทมาชะเตจนเราโนเม มาสิจิตาก็โยคีสงฆ์เนี่ยชะเนี่ยเราเนี่ยไม่ไปเสียนี้ล่ะจารย์เราก็เนียมามันชะบาเด้จารย์เราก็ไล่นี่ผู้อศีเนี่ยมาเว้เด้อ้อซ้อนเนี่ยหลู่จ้าတော့พระยายใต้องค์ศาสดิ์สิอปอก็หนีไปแล้วเนียนี่ชะတော့ฐานะนี่ผิดกุนบาดิผิดกุนน่ะฐานะนี่ผิดกุนเนาะไม่ซ้อนเนี่ยหลู่จ้าတော့องค์ศาสดิ์สิอောက်แท้ยောက်กว่า ตุเมจันแลจิเลยโอ้กูมางาได้แน่สิจิเลยเสร็จได้แล้วอย่าเอาสุดาเอาเว้ยไม่หลุได้บ่ฮู้เลยเอาหยอกว่าเลยหยอกว่าล่ะกูชาท้าได้สีบัวกูอ้อษากูง้องย่ามาบ่ง้องอุษาปิสีเอ้าเอาหยอกว่าอุษาปิสีเอาตัวได้ตีแล้วตีแล้วอุษาปิสีก็ပြောได้ไปสินนี้เด้ปิอุษาปิสีนี่ดิใต้ท้าได้มะล่ะเด้เอ้อเค้าเนี่ยปิสีเค้าเนี่ยจုတ်ตึกกูลาเปลี่ยนสอบเด้ ลาเปียนสอบสวยแล้วองค์ศาสดิ์ศรีก็เปลี่ยนสอบยาแล้วบาลุขอเลยเอ้อล่ะมาตาปิตาองค์ศาสดิ์ศรีอัปมายောက်ได้ลุงนี่ล่ะองค์ศาสดิ์สร้างขึ้นมาแล้วเปียตัวว่าเลยเอ้อองค์ศาสดิ์สร้างนี่ล่ะบะดูฤอภิญญาตรงส่วนอปุญญีฤอภิญญาบาลุงสรุปบุญญีก็จ้างผู้เลยดิฮะอมลีไต่แท้ฮะญมะ 3 ยอกเตอมลีโซมาโซเด้ญมะตองอภิญญีฤองค์ศาสดิ์ทั้งขึ้นนี่ล่ะเด้นะเหมียวอ่ะล่ะกูองค์ศาสดิ์ทั้งขึ้นมาบ่อภิญญีได้น้อหมอบบ่ตะโจอภิญญีฤเปล่าน่ะว่านะเหมียวนะเหมียวนี่น้อองค์ศาสดิ์ปิสิมะหลู่มะตะมะเป้มะกำเด้เอ้อล่ะซุยิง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 เนี่ยบาไปแล้วนอกซ้อจ้ะเราปิยไตตุนยาฤวีซ้าบ่าล่ะเด้ตุนยาฤอยู่ซ้าล่ะเด้เข้าใจบ่ล่ะเอ้อล่ะชื่อตรงอ่ะอภิญญีดอกฟ้ามองดอกมะลุงเ
ဲ့ဒါသူညီလေးညီမလေးကမွေးတဲ့သူလေးသူမလေးအဲ့ဒါခေါ်ပြီးတော့ကြွေးတာငွေတာကြောင်းတာနိုင်ငံညာသွားမယ်ဆိုရှိတဲ့ပတ်စံလေးထုတ်ပြီးတော့ပို့ဟိုကောင်လေးကပတ်စံပြန်မပို့ဟိုသူမလေးကနှိမ့်ဆဲဒါအကျိုးကြီးပဲနဲ့ဖြစ်တာစိတ်ညစ်လာမကြီးဘလို့ဖြစ်လာအဲ့သူများဘူးသူ့အဖို့လောက်တာအဲ့ဒါစိတ်ညစ်လာတဲ့အခါကျတော့စိတ်ညစ်တော့ပရိသတ်သူကဆိုတယ်ဩငါလည်းဒုက္ခတည်ကြည့်လိုက်တာဒုက္ခတည်းရဲ့ညီတို့ကမွေးငါကကြွေးဒီကလေးတွေကိုစစ်စစ်နေတော့ငါ့အိမ်ကထိုးတင်လာကြတာဟင်နဂိုကတာဒီလိုဒုက္ခတွေခံရမယ်ဒီနဂိုတွေကဖားပုံတော့အဝါပြုတ်ပါလေအခုမှတော့အဝါပြုတ်အောင်လဲအရွယ်ကလည်းလုံးကုန်ပြီဒုက္ခဒုက္ခအဲ့ဒါနဲ့အိမ်ရှိမှထိုင်နေပြီးတော့စိတ်ညစ်ညစ်နဲ့ဆိုတာပရိသတ်ရဲ့ဒုက္ခတွေကမကင်းမကင်းသင်မင်းကမခေါ်မခေါ်အပြိုကြီးအားနေဒါမှထိုင်ဆိုနေမှာဒုက္ခတွေကမကင်းမကင်းသင်မင်းကမခေါ်မခေါ်ဒါနဲ့ခြေရင်းနေအရက်သမားကသူများမူးမူးနဲ့ဒိန်ခံမလားအောင်းမေးတယ်အယက်သာဝိပဉ္စဒီလိုမျိုးကြီးဘာတွေဆိုနေမှမသိဘူးခေါင်းရင်းအိမ်ကနေပြီးတော့ဒုက္ခတွေကမသိမနေသိမင်းကမခေါ်မခေါ်တော်တော်ပေးရှင်နေတယ်ထင်တယ်တော်တော်သိရှင်နေတယ်ထင်တယ်တတိကြီးဆိုကြည့်ဒီတခါအဲသိမင်းရောက်ခံနေပြီးတော့ခေါ်မှာယေသမားကလည်းချိန်ထားတာမရင်းနဲ့ဒီမျိုးကြီးကြည့်မရဘူးကအဲ့ဒါနဲ့တနေ့တော့ညနေပိုင်းလေတူတူမလေးပြန်မလာတာနဲ့ဓမ္မကြီးမဖွားမို့အဲ့ဒါလက်နေတံမီးလေးတက်လက်ဆွဲပြီးတော့ဘယ်လိုလဲ
ငါတို့မှလည်းမတွေ့ဘူးလားခဲနဲ့ဟိုအိမ်မေးဒီအိမ်မေးတောင်ပိုင်းမြောက်ပိုင်းအရှေ့ပိုင်းနှံ့နေပြီလိုက်ပြီးတော့မိုးကထုတ်သွားအဲ့ဒါမှကလည်းအရွယ်မူပြီးတော့ပြန်လာတာမိုးကလည်းထုတ်ပြီမဘောဘောကလည်းတရေကကြောက်ကြောက်နဲ့သူဆုံနေရလေဆိုလာတာဒုက္ခတွေကမကင်းမကင်းတင်မင်းကမကောင်းမခေါ်အဲ့ဒါမှကကကြီးတောင်ဆွဲပြီးတော့တခါတော့ဝေယုံချားတဲ့ကနေပြီးတော့ပဆိုးချုံပြီးတော့ဟဲဘောမုံငါတင်မင်းပဲနေလိုက်ခဲ့ရသမားကခါတိတိနဲ့လှုပ်သွားလှုပ်တော့တကယ်တကယ်တရားမှကြတော့ကြောက်တယ်ပဲလားအဲဒါလေဟာမောင်ကြီးမကြီးတင်မင်းလည်းငါလည်းဆုံပြီမှားပြီဒုက္ခတွေကမကင်းမကင်းတင်မင်းကမခေါ်မခေါ်လာလေခေါ်ရဲ့ဒီရသမားကလာလိုက်ခဲ့နေတလောက်တော့သိရင်လည်းလာဟာတော့ငါကြီးတော်တွေ့တာလာလိုက်ခဲ့ကျွန်တော်ကအဲ့တော့မှတပည့်ကလေးအောက်ချာခင်းပြီးတော့လောအိုလေးရှိလို့သင်မင်းရဲ့တဲ့ကျမဆိုတာမဆုံးသေးပါဘူးတပုတ်ပြန်နေတယ်တဲ့အဲ့ဒါနဲ့အရက်သမားကအပြိုကြီးညံများတယ်ဘာဆိုအောင်လဲမသိဘူးတော်ကြငါလည်းအလိမ်ပေါ်တော့မှသူကလည်းမိုးနေတာဟုတ်အဲ့ဟဲ့ဖောင်းဖို့ပြန်ပြန်ဆိုကြားတယ်ကျတော့မှမှရှင်သင်မင်းရဲ့နားထောင်မှာအေးပြောဆိုတုတ်တုတ်ဆိုတော့ညဆိုပြီးငါနဲ့ခေါ်ပါမှမှဖေးကနားထောင်မှာဒုက္ခတွေကမကင်းမကင်းသင်မင်းကမခေါ်မခေါ်ခေါ်လဲပါရှင်သင်မင်းရဲ့နေခြင်းပြတစ်ခေါက်လောက်လေ။ဩသိတာတော့နေခြင်းညာသိပြီနေခြင်းညာပြန်လာရှိသေးတယ် तू ကအဲ့ဒီလိုမေးစားရဲ့အဲ့ဒီတော့ဝင်ဒန်းဘဝနဲ့လူစွမ်းဘဝဗာနဲ့ဗာနဲ့လေအဲ့ဒါအပေါ်မှာနေလူစွမ်းမယ်အောက်မှာနေဝင်သားမယ်လို့တူတူမတွေအောက်မှာလည်းမတည်နေအပေါ်မှာပဲနေမြို့ကြီးတွေပြောတာမြို့ကြီးတွေတိုင်းမယ်အပေါ်မှာပဲနေအောက်မှာမနေနဲ့အိမ်ကောင်တည်းနေဒီတိုင်းမယ်အပေါ်မှာပဲနေအောက်မှာသွားမနေနဲ့ပေးတဲ့အခါမှာစိတ်ထားလေးပြောင်းပြီးတော့အဲ့ဒါကိုပေးတဲ့ဥစ္စာပြည့်စည်ကဒါနဖြစ်အောင်ပေးလိုက်ကြမပြည့်အောင်ပေးလိုက်မယ်အဲ့ဒါနဖြစ်အောင်ပေးမှကိုဘဝအတွက်ပါမှာပေါ့ဓမ္မလွန်ခီးအတွက်ဒါရိခာပဲအဲဒါကြောင့်ဒီနေ့မာရှိတန်ခါရိတာယောဂီကတရားဆက်ကဝင်ရတဲ့ဘုန်းကြီးတို့ပြေသာပေါင်းတော်ကောင်းတို့ကိုဘုန်းကြီးဒီနေ့ခေါ်သွားတဲ့ပြောသွားတဲ့တရားပေါ့ဗျာလူစွမ်းကောင်းနေဖြစ်ပါစေဘာတွေဖြစ်ပါစေတဲ့လဲအဲ့ဒါကိုယ့်အကိုလူစွမ်းကောင်းလားဝင်တန်းလားဆိုတာကိုယ့်အကိုစဉ်းစားလူစွမ်းဆိုရင်အခုချိန်တော့လူစွမ်းနေပေါ့ဗျာအခုချိန်ပါလေလေအေးပေါ့ခန္ဓာထုတ်ကြီးဖြည်ကြည့်နေတာကိုဒီထဲမရှိတော့ဆိုတာဖြည်ကြည့်တော့မြင်နေပြီပေါ့ဝိပဿနာဉာဏ်နဲ့ကဲအဲ့ဒါဘုန်းကြီးတို့ပြေသာပေါင်းတို့တော်ကောင်းတို့အလုံးပေါင်းပြီးတော့လင်္ကာလေးတွေဇွန်လိုက်ကြအောင်ငါးပါးခန္ဓာအထုံးမှာသူငါကြနေတာအထုံးငါးပါးဆန်းနေတာခေါ်ပါဝင်တန်းပါအထုံးအောက်မှာရောက်နေတာဒုက္ခတွေကြီးပါခေါနာဒီနာအထုံးများဆန်းသွားနေရတာခေါနာဒီနာအထုံးများဆန်းသွားနေရတာခန္ဓာဆိုတာဇဘဝတာပြေစုံနာကိုခေါ်ရတာခန္ဓာဆိုတာဒဘဝတာပြေစုံနာကိုခေါ်ရတာခန္ဓာလောက်တာသို့သူမှာရတာနေရရှာခန္ဓာလောက်တာသို့သူမှာရတာနေရရှာတံပိုးကြီးစွာအထုံးမှာဖြီကမကြည့်ပါခန္ဓာနာယုတ်ဖြီကထုံးခေါ်ထုံးကြည့်ကြပါခန္ဓာနာယုတ်ဖြီကထုံးခေါ်ထုံးကြည့်ကြပါတတိဉာဏ်ကူလုံးလာသူဖြီသူမြင်ရမှာတတိညာကို
long la tu chi du mi ya ma khana vo ma nyan ne da chi da lu swan ba khana khai na long ne da kho ba win dan ba si bwa vo ma Nyanshinga Jida Luswamba Siwa Aumha Yaunida Khoba Wendama Tanimeya Boma Nyanshinga Pida Luswamba Tamida Boma Nyan Shinga Veda Luswamba Tanimaya Aumha Yau Neda Khova Vindamba Damita Aumha Yau Neda Khova Vindamba Bawa Nyaswa Atoma Tanda Mabiva Bawa Nyaswa Atoma Tanda Mabiva Mahoda Tam Hoda Yam Atama Leda Mahoda Tam Hoda Yam Atama Leda Lune Dadana Jonoma Auma Mane Zemba Lune Dadana Jonoma Auma Mane Zemba Auma Mane Zemba Dayawin Asimbi Lada Auma Mane Zemba Dayawin Asimbi Lada Khanda Wenji Chandi Gaya Dandara Ji Mani Shaule Yongya Songya Bumbawa Pyore Dandala Wendam Kayide Khana Wontam Bimalare Bellu Bale Manuame Pyore Pshidanya Chaya Adibawa Bowe Dandala Wendam Kayide Ido Piyuya Bounya Kudha Abhogobin Mwemi Gene Pagin Saya Nyadja Gaga Dadawa Amya Nadu Ale Yanya Bhazi Vimya Vedi Nyadve Dadu Khazeda Alo Jatya Damya Amya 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 Yura Muja Bhagola Tadu, Tadu, Tadu Alo Jaja Namya, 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 Namya Yura Muja Bhagola Tadu, Tadu, Tadu Alo Jaja Damya, Amya, Amya,
အမြယူတော်မူကြပါကုန်လား